ရိုက်လို့နှက်လို့နှိမ့်ဆက်လို့မဖြစ်နိုင်ဘူးရုပ်ရှိနေလို့အခုယောဂဝေဒနာတွေဖြစ်တယ်ဆိုတော့ရုပ်ရှိနေလို့ရုပ်သာမရှိလို့ရှင်ဘာယောဂမှမဖြစ်နိုင်ဘူးအနာယောဂတွေဘာမှမဖြစ်နိုင်ဘူးဘယ်သူမှလည်းမနှိမ့်ဆက်နိုင်ဘူးရုပ်မရှိရင်အဲရုပ်ရှိနေလို့ဒီဒုက္ခမျိုးမျိုးတွေခံစားနေတယ်ဆာလောင်မိုးသိတယ်ဆိုတော့ရုပ်ရှိနေလို့ပဲရုပ်မရှိရင်မဆာဘူးသားစရာလည်းမလိုဘူးလို့ယုတ်ကြည့်တဲ့တက်တက်ဆိုရင်လည်းမသိရဘူးဘုရားနာငါလည်းရှိနေတယ်အပြီးကလည်းရှိနေတယ်မသိရင်ယုတ်တက်တက်ဆိုရင်တုံးနေတိုင်ရင်ရောက်ခဲတယ်ဘာမှမသိရပါဘူးသူမိနေဖို့လို့လည်းဘာမှမဖြစ်ဘူးတုံးနေရိုက်ထုကြည့်ချေလိုက်ဘာမှမဖြစ်ဘူးသူတို့မှယုတ်တက်တက်ဆိုတော့လူအသေးကောင်လည်းဒီတိုင်းပဲယုတ်ကြည့်တဲ့ရှိတော့နာမရှိလို့ရှိရင်လူအသေးကောင်မှမင်းနဲ့ဖုတ်လိုက်ဘာမှမဖြစ်ဘူးဒါကြောင့်မဟုတ်ဘူးမိသွင်းညိုကြတာပေါ့တော့မဟုတ်ရင်ပူးနေတယ်ပဲမိသွင်းညိုဝင်နေမှာတော့ဘုရားဘာမှမသိဘူးအသိမရှိဘူးဘာမှမသိရဘူးအဲဒါကြောင့်ဒီအသေးကောင်မှလည်းနာမရှိရင်မသိရဘူးနာလည်းရှိနေလို့နာရှိနေလို့မကောင်းတဲ့အာရုံတွေနဲ့တွေ့တဲ့အခါမှာသိရရအဲဒီတော့ဒီယုံနာသိရကပ်မိပြီးတော့တရားပဲတဲ့ဥပတိလို့ကပ်ပြီးတော့တရားဆင်းရဲတင်မှာပဲတရားဆင်းရဲဖြစ်မယ်ဆိုရင်ဘယ်ဖြစ်တော့ခန္ဓာ၅ပါးနဲ့စပြီးတော့ဖြစ်ခန္ဓာ၅ပါးမရှိဘဲနဲ့ဆင်းရဲမဖြစ်နိုင်ဘူးအဲရုပ်ခန္ဓာမရှိဘဲနဲ့ဆင်းရဲမဖြစ်နိုင်ဘူးနာခန္ဓာစိတ်အသိမရှိဘဲနဲ့ဆင်းရဲမဖြစ်နိုင်ဘူးဒါကြောင့်ခန္ဓာ၅ပါးတရားတွေကဥပ္ပဒိခေါ်တယ်ဒီဥပ္ပဒိကိုခုဒီညမှာဆိုလိုပါတယ်အဘိသင်္ခါရဥပ္ပဒိဆိုတာကတော့ကုသိုလ်ကအကုသိုလ်ကနေခေါ်တယ်ကုသိုလ်ကအကုသိုလ်ကနေပြီးသင်္ခါရဘယ်မှာအဝိဇ္ဇာတိသင်္ခါရဆိုတဲ့အဲဒီကသင်္ခါရအဲပြီးသင်္ခါရသင်္ခါရဆိုတာမျိုးမျိုးရှိတယ်ဒီလိုကသင်္ခါရတစ်မျိုးနဲ့အောင်းနေတာမဟုတ်ဘူးသူကသင်္ခါရဆိုတာအကြောင်းတရားတွေကပြည့်ပြည့်လို့ဖြစ်နေတဲ့ယုံနာဓမ္မသင်္ခါရတွေဆိုတာရှိတယ်အဲဒါတွေကလည်းယုံနာတရားတွေအကုန်လုံးအကြောင်းရှိတဲ့ကျိုးတရားတွေအကုန်လုံးသင်္ခါရလို့ခေါ်တယ်။ပြုပြင်ပြုပြင်အပ်တဲ့တရားတဲ့ဆံရအကြောင်းတရားတွေကပေါင်းစုညီညွတ်ပြီးပြုပြင်တာအကြောင်းရှိမှဖြစ်တဲ့တရားတော့ဆိုလိုပါတဲ့ဒုံနှချောင်းနဲ့ရဲလိုက်တဲ့အခါကလည်းအပန်းလေးတောက်ကနေဆိုဖြစ်လာ။အဲဒါဒုံနှချောင်းနဲ့ထိမိလို့အပန်းဖြစ်တာမထိရင်အပန်းမဖြစ်ဘူး။ဒါလည်းကုရီလည်းမကောက်ဘူးပေါ့လေဘေးပဝဉ္ဇဉ်အာကာသတို့ဘာလို့အထောက်ပံ့နေလို့ရှိသေးတာပေါ့လေဥစားအဲဒီဆရာအကြောင်းလေးတွေရှိမှအကြောင်းညညွတ်တဲ့ခံပါပြီတန်ထွက်တာအဲဒီအတန်ဟာဒီသင်္ခါရအဲဒီလိုပဲဆရာအကြောင်းကြောင့်အကြောင်းနှစ်ခုရှိတယ်သုံးခုရှိတယ်လေးခုရှိတယ်ငါးခုရှိတယ်စသည်ဖြင့်သူဆရာအကြောင်းနဲ့ညညွတ်တဲ့ခါကာလမှာကျိုးတရားတွေဖြစ်တာအဲဒီလိုဖြစ်လာတာကအကြောင်းတရားတွေကပြုတယ်လို့ခေါ်ရအဲဒါသင်္ခါရပဲပြုပြီးအပ်တယ်တရားသဗ္ဗေသင်္ခါရအနိစ္စသဗ္ဗေလုံးဆုံးသောသင်္ခါရသင်္ခါရတရားတို့သည်အနိစ္စမမြဲကုန်အဲဒီသင်္ခါရအကြောင်းတရားကြောင့်ဖြစ်တဲ့ယုံနာဓမ္မသင်္ခါရတွေအကုန်လုံးကိုဆိုလိုတယ်သဗ္ဗေသင်္ခါရဒုက္ခသဗ္ဗေလုံးဆုံးသောသင်္ခါရဆရာအကြောင်းတရားတို့အပေါင်းစုညီညွတ်၍ပြန်မဖြစ်ပေါ်လာကြတဲ့ယုံနာဓမ္မသင်္ခါရတရားတို့သည်ဒုက္ခဆင်းရဲတို့သာသည်ကံစိတ်ဥရုဟာယအစရှိတဲ့ဆင်းရဲအကြောင်းတရားတွေကြောင့်အသေးသေးဖြစ်လာတဲ့ယုံနာတရားတွေတဲ့မြင်နိုင်ကြားနိုင်နားနိုင်စားနိုင်တွေ့ထိတဲ့သွားချောက်ပါထင်ရှားပေါ်နေတဲ့ယုံနာတရားတွေဟာသင်္ခါရတရားတွေအဲ့ဒါတွေကမမြဲဘူးမမြဲတဲ့အတွက်ဆင်းရဲကြီးရဲ့ပဲလို့အဲ့ဒီလိုဟောထားတယ်အဲ့ဒါကိုပုဂ္ဂိုလ်တူပဲဉာဏ်ဉာဏ်ဖမားသူဟောတယ်သင်္ခါရဆိုပြုရင်အာထုတ်ခြင်းဆိုပြီးတော့အာထုတာတွေအကုန်လုံးဆင်းရဲကြီးတယ်ပဲအာထုတဲ့မြတ်တွေအကုန်လုံးဆင်းရဲပါအာထုဆင်းရဲတာတရားထုတာလည်းဆင်းရဲတာအဲတော့အာမထုပဲနေမှာချမ်းသာတယ်ဆိုပြီးသူဟောတာကိုအဲ့ဒီပါဠိကိုးကားပြီးတော့တော်တော်မဟုတ်တဲ့ဥစ္စာပဲဥစ္စာဒီပါဠိဟောတာကတည်းကသူဟောတာတည်းကဒါပဲမင်းတို့သူတတိတွေကတော့နာကျင်းတယ်လို့အောင်းမင်းမှာသူဆရာဟောတာနာကျင်းတယ်အောင်းမင်းနာကျတယ်သူကသူရဘာမှမသိဘူးဆိုတော့မသိတဲ့ပုဂ္ဂိုလ်ခေါ်တဲ့ဥစ္စာတွေကိုအကောင့်ထင်ပြီးတော့အဲ့ဒါတွေသွဲပြီးတော့နေကြောက်ကြမှန်ကောင်းတယ်။အဲ့ဒီသင်္ခါရကလည်းအာထုတ်တဲ့သင်္ခါရမဟုတ်ဘူး။ပြုအပ်တဲ့သင်္ခါရတဲ့။အာထုတ်တဲ့သင်္ခါရကပြုတတ်တဲ့သင်္ခါရ။အခုပြောတဲ့ဒီသင်္ခါရဥပ္ပဒိဆိုတာပြုတတ်တယ်။
နာဝိဝိဇာပစ္စယသင်္ခါရာဝိဇာပစ္စယဝိဇာဟူသောအကြောင်းကြောင့်သင်္ခါရာပြုပြင်အာထုမှုသင်္ခါရတော်သည်သံမွန်ဤဖြစ်ပေါ်ကုန်၏အဝိဇာသစ္စာလေးပါးမှန်တိုင်းမသိလို့တဲ့အာထုတယ်မှန်တိုင်းမသိတော့မြင်တိုင်းကြားတိုင်းတွားချောပါပေါ်နေတဲ့တရားတွေကယုံနာအနိစ္စဒုက္ခအနတ္တဆင်းရဲတရားတွေကြီးရဲ့ပဲဆိုမသိဘူးမသိတော့မြင်တိုင်းကြားတိုင်းတွားချောပါပေါ်နေတဲ့အကောင်းနေထင်ပြီးတော့ကောင်းစားချမ်းသာအောင်လို့သူကအာထုတာကိုကောင်းရအောင်လို့အခုလောလောဆယ်လေးကောင်းအောင်လို့အာထုကြသူ့လို့ရွရွနဲ့ကိုယ်ဖြင့်အာထုတဲ့နှုတ်ဖြင့်အာထုတဲ့စိတ်ဖြင့်လည်းကြံစီအာထုတဲ့ကိုယ်ဖြင့်အာထုရင်ကာယငါးသင်္ခါရခေါ်တယ်နှုတ်ဖြင့်အာထုတဲ့သာမဝစီသင်္ခါရခေါ်စိတ်ဖြင့်ကြံစီအာထုနေတဲ့ခါမနောသင်္ခါရခေါ်အဲ့ဒါတွေကတော့တကယ်အာထုတဲ့တရားတွေကတော့ငါလည်းပဲတရားအာထုတာမဟုတ်ဘူးဒါကတခြားပဲဒါကဟိုကောင်းစားရေးတွေရည်ပြီးတော့ကိုယ်နှုတ်စိတ်ချင်းကြောင်းညာဆိုင်ချင်းပြုလို့ချင်းအာထုတ်ချင်းပြုလို့အာထုတ်တဲ့အတွက်အိဗယ်ကြီးအဲသူကနေပြီးတော့ဝိညာဉ်ဆိုတဲ့ပရိသတ်တွေကိုလည်းပဲသူကပြုတတ်တယ်အာထုတ်တတ်တယ်ဒါကြောင့်မို့လဲသင်္ခါရခေါ်တယ်အဲဒီအာထုတ်တာကသူကတမျိုးတရားအာထုတ်တာကတမျိုးဒီသင်္ခါရနဲ့ဘာမှမဆိုင်ဘူးသင်္ခါရဆိုတာတရားအာထုတ်တာနဲ့မဆိုင်ဘူးကအဲဒါဘိသင်္ခါရကုသိုလ်ကံအကုသိုလ်ကံနေတဲ့ဒါတွေကဥပတိဆင်းရဲကြည်ရပဲလောကဘက်ကနေကြည့်ရင်တချို့သင်္ခါရတွေကလည်းပဲသံသာကြီးကြည်ရလို့ဆိုမယ်ဆိုဆိုစရာရှိပါကုသိုလ်ကံဤဒါနသီလဘာဝနာကာမဝဆရာကုသိုလ်ကံဤလူချမ်းသာနာချမ်းသာရခြင်းအကြောင်းဖြစ်နေတော့အဲဒါဥပတိသံသာကြီးကြည်ရလို့ကိုနိုင်ပါလေဇန်ချမ်းသာတွေအဲဇန်သင်္ခါရတွေပုံညာပုံညာဤသင်္ခါရပဲယူပါဝဇ္ဇဇန်သင်္ခါရတွေအဲဒီဇန်ကုသိုလ်တွေအဲ့ဒါတွေကလည်းပဲယူပါဗြဟ္မချမ်းသာရခြင်းအကြောင်းဖြစ်တယ်အာနင်ဇာဘိသင်္ခါရဆိုတဲ့အာယူပဇန်ကုသိုလ်သင်္ခါရတွေအာယူပဇန်ကုသိုလ်တွေအဲ့ဒါကလည်းအာယူပမြမချမ်းသာတွေရခြင်းအကြောင်းဖြစ်ပြီးတော့လောဘဒကံနေကြည့်မယ်ဆိုလို့ရှိရင်တချို့သောသင်္ခါရတွေကချမ်းသာယူအကြောင်းချမ်းသာယူကြည့်ရလို့ဆိုနိုင်စရာရှိပါတယ်အကုသိုလ်သင်္ခါရတွေကတော့အပုညာဤသင်္ခါရခေါ်တယ်အကုသိုလ်သင်္ခါရတွေအဲ့ဒါတွေကတော့ဘယ်လေးပါးကြခြင်းအကြောင်းလူဘဝရောက်လာလို့ရှိရင်လည်းပဲအသက်တူခြင်းအနာများခြင်းဆိုင်ရဆင်းရဲခြင်းရဲ့အကြောင်းပဲဖြစ်တယ်။ဒါကြောင့်အကုသိုလ်သင်္ခါရတွေကတော့ဆင်းရဲဤတရားအစ်စ်ပဲတူတယ်ချမ်းသာဤတရားဘာကွန်မပေါင်းတရားဘက်ကနေကြည့်ရင်တော့ခုနကကုသိုလ်သင်္ခါရတွေလည်းပဲဆင်းရဲဤတရားပဲတဲ့။ဘာကြောင့်လဲဆိုလို့ရှိရင်အဲဒီကုသိုလ်သင်္ခါရတွေအကြောင်းပြုပြီးလူဖြစ်နတ်ဖြစ်ဇမားဖြစ်ဖြစ်ရဘဝမှာဥရတရားဆင်းရဲဒုက္ခတွေနဲ့တွေ့ရတယ်တဲ့။ဒါကြောင့်မို့သူဆင်းရဲတရားလို့ပဲကျမ်းဂန်တွေကတော့ဖွင့်ထားပါတယ်။ဒါကြောင့်ဥပတိဆိုတာဆင်းရဲတရားလို့အဓိပ္ပာယ်ရှိပါတယ်။အဲဒီဥပတိရှိလို့ရှိရင်ဥခြင်းသေးခြင်းဖြစ်ပေါ်သည်ဥပတိမရှိရင်ဥခြင်းသေးခြင်းမဖြစ်ဘူး။အဲဒါကိုဘုန်းကြီးကဒီမှာဆောင်းမှုအတူချုပ်ပဲ။ဘယ်ကြောင့်ရှိကဥသေးရဒုက္ခဖြစ်သနည်းဘယ်ကြောင့်ရှိကဘယ်ကြောင့်ရှိလို့ကိုရသေးရတယ်လေအဲဥခြင်းသိခြင်းဒုက္ခတွေဖြစ်ရတယ်လေဥပရိရှိကဥသေးရဒုက္ခဖြစ်ပေါ်သည်ဥပရိရှိရင်ဥရိဆိုတာခုနပြောတဲ့ခန္ဓာ၅ပါးခန္ဓာ၅ပါးယုံနာတရားတွေရှိရင်ခန္ဓာ၅ပါးယုံနာတရားရှိလို့ဥရတယ်သိရတယ်ခန္ဓာ၅ပါးယုံနာတရားမရှိရင်မဥနိုင်ဘူးမသိနိုင်ဘူးအဲကြောင့်အနာငါးပါးယုံနာတရားရှိတော့ဥခြင်းသိခြင်းဒုက္ခတွေဖြစ်ရသည်။ gain ဆိုရမယ်။ဘယ်ကြောင့်ရှိကားဘုသေးရဒုက္ခဖြစ်သနည်းဘယ်ကြောင့်ရှိကားဘုသေးရဒုက္ခဖြစ်သနည်းဆိုဘုသေးရဘုသေးရ
ဖြစ်ပေါ်သည်ဥပရိရှိကဘုသေးယဒုက္ခဖြစ်ပေါ်သည်ဥပရိရှိကဒါတွေဖြစ်သည်ဥပရိဆိုတာဘာလဲဆိုတော့မေးစရာရှိလာတော့ဥပရိဆိုတာကတ္တရာခန္ဓာပင်ဖြစ်သည်လားထဲ့ကြရတော့ပါဠိတော်မှာတော့တရားမှာပါဥပရိရှင်ဥဒေသေးတဲ့ဒါပဲပါတယ်အဲ့ဒါပေါ်သွားတော့ငါကလာဖွင့်တယ်ဥပရိဆိုတာညာခန္ဓာဥပရိပဲခန္ဓာဥပရိ၄ပါးတဲ့ကကာမဂုဏ်၅ပါးကိုလည်းခေါ်တာမဟုတ်ဘူးတဲ့ကိလေသာတွေကိုလည်းဆိုတာမဟုတ်ဘူးတဲ့ကုသိုလ်ကအကုသိုလ်ကနေကိုလည်းဆိုတာမဟုတ်ဘူးဒီမှာတော့ခန္ဓာ၅ပါးကိုဆိုတယ်လို့ငါကပြောတာအဲဒါဥပဒိဥပကယေဒီကတရားကိုကပ်ပြီးတော့ဒီတယ်ဘာတွေကတည်ရတယ်တရားကြံကအရာအချင်းဆိုရင်ဆင်းရဲတွေကပ်ပြီးတော့ဒီနေတာတဲ့ဒီပုံမှာဆင်းရဲတွေမြည်ပြီးတော့ဒီအခုတော့သရမရဏတွေပေါ့ဟူရင်းသိချင်းဆင်းရဲတွေဒီမှာဒီနေတာခန္ဓာပေါ်လိုက်တာနဲ့ဟူရတော့မယ်သိရတော့မယ်အနာမပေါ်ရင်မဟုတ်မသေးဘူးလူဖြစ်လာရင်လူခန္ဓာရအဲလူဘဝနဲ့ဝရသေးရမှာဘယ်နဲ့မှတင်းလို့ချောင်းလို့မရဘူးနားဖြစ်လာရင်လည်းအဲ့ဒီဘဝဝရသေးရမှာတင်းလို့ချောင်းလို့မရဘူးဘဝဖြစ်ဖြစ်အဲ့ဒီခန္ဓာရလို့ဘဝတည်ဖြစ်လိုက်ဘဝတည်ဖြစ်တယ်ဆိုခန္ဓာတွေဖြစ်လာတာပဲဇာတိဘဝတည်ဖြစ်ဆိုလည်းခန္ဓာတွေပဲအဲ့ဒီခန္ဓာ၅ပါးတွေဖြစ်လာအဲ့ဒီခန္ဓာ၅ပါးတွေဖြစ်လာလို့ရှိရင်ဒီနေ့ကျရင်ဩရမယ်တဲ့နောက်ဆုံးကျရင်ပြရမယ်ပဲမှကြောင်လို့တင်းလို့မရဘူးတဲ့အခုလူတွေကမပြောင်းလို့ဆိုပြီးကြမ်းဖာမိလို့နေရမယ်လို့ဒါမဖြစ်နိုင်ဘူးလို့ဆိုတာနာတယ်လည်းမဖြစ်နိုင်ဘူးပြမာတယ်လည်းမဖြစ်နိုင်ဘူးဘာမှဖြစ်နိုင်ဘူးခန္ဓာတွေချင်းဒီနေ့ကျရင်ပြရမှာပဲဥပ္ပတိဆိုတာကတ္တရာခန္ဓာပင်ဖြစ်ပြီးတဲ့ဥပ္ပတိဆိုတာကပ်ပြီးတော့တရားပဲဒါကတရနဲ့ကိုဥပတိဥပါကကဲ့ဒီကတရားကပ်ပြီးတော့တရားဘာတွေကတည်လဲဒီတော့ရာအရင်ဥချင်းတည်ချင်းဆင်းရဲတွေကပ်ပြီးတော့တည်နေတယ်ခန္ဓာဖြစ်လိုက်တာနဲ့ဥချင်းတည်ချင်းတခါတည်းပါတော့တာဥချင်းတည်ချင်းမကင်းပါလာတော့တာပဲတခါတည်းခန္ဓာဖြစ်တာနဲ့လောကမှာလည်းဒီတိုင်းပါပဲသိပ္ပံတွေပါလေရှောက်ကြီးအဲသိပ္ပံအပင်လေးဖြစ်ရင်ဒီနေ့ကျဒီပင်တရားမှာပဲရုပ်တရားကျခြင်းမသေးလို့ရှိရင်လည်းအမင်းကြီးဩပြီးမှတရားမှာပဲ။ဩခြင်းတည်ခြင်းခါတဲ့ပါလာတယ်။လူတွေလည်းဒီလိုပဲမွေးလာရင်ဒီနေ့တိုင်းဩရတရားမှာပဲ။ဒါကြောင့်ဩခြင်းတည်ခြင်းကဒီခန္ဓာမှာကပ်တည်နေပြီ။ခန္ဓာကပ်နေလို့ဒါကဒီခန္ဓာတွေကိုဥပ္ပရိခေါ်တယ်။အဲယုတ်ဝေဒနာပညာသင်္ခါရဝိညာဉ်ခန္ဓာ၅ပါးအချင်းညုတ်ဆိုရင်တော့ယုံတဲ့နာမှာပဲ။ယုတ်ခန္ဓာနဲ့နာခန္ဓာပဲယုတ်ခန္ဓာဆိုတာကမိမိတို့သဏ္ဍာန်မှာရှိတဲ့ယုတ်တရားတွေအကုန်လုံးယုတ်ခန္ဓာဝိခေါ်သည်အလွယ်တကူတော့ဒါတော့ပဲမှတ်ရမယ်ယုတ်တွေအကုန်လုံးပဲယုတ်ကလတ်ဒီအသီးသီးဆိုလို့ရှိရင်ကလတ်တစ်ခုတစ်ခုကအသေးလေးတွေပါပဲမျက်စိနဲ့မမြင်နိုင်ဘူးတဲ့အနံသေးတယ်ကလတ်တစ်ခုတစ်ခုထဲမှာပဲအနည်းဆုံးယုတ်7ပါးပါဝင်တယ်ကလာတခုရုံမှုံလေးတခုရမ်းမှာပထဝီခဲမှာကျန်းနန်းတဲ့သဘောပါဝင်အာဘောဖွဲ့စည်းတဲ့သဘောပါဝင်ဒေဇောဆိုတဲ့အပူအေးအငွေ့သဘောအခိုးငွေ့သဘောပါဝါရောဆိုတောင်းတဲ့သဘောတင်းတဲ့သဘောတွန်းကန်တဲ့သဘောဒီထဲမှာပါအဲဒါ၄ပါးအဲဒီဒါ၄ပါးကိုမှီပြီးတော့မျက်စိနဲ့မြင်ကောင်းတဲ့အဆင်းရုပ်တွေရတယ်ပါတယ်အနာရုပ်ပါတယ်ခန္ဓာခန္ဓာရတာရုပ်လည်းပါတယ်ဩဇာဆိုအစီအစဉ်ရုပ်လည်းပါတယ်အားလုံးချစ်ခွေ့ကြည့်အဲမထွေအာဘောတေဇောဝါယဝဏခန္ဓာရာသဩဇာအထကလာရုပ်လို့ခေါ်ရဲချစ်ခုတဲ့ဒါအ ਨੇ ဆုံးချစ်ခုပါတယ်တချို့ကကိုးခုပါတယ်ဒါလည်းအတန်ကြီးတဲ့ရုပ်ဆိုတော့ကအတန်နဲ့တကွာကိုးခုဖြစ်တာဇီဝိတကံကြောင့်ဖြစ်တဲ့ကြောင့်မှဇီဝိတနဲ့တကွဆိုရင်ဟာဇီဝိတပါဆိုရင်ကိုယ်ခုပါတာအဲဇီဝိတတွေမကဘဲနဲ့မျက်စိနဲ့တွေ့လာမျက်စိထဲမှာကလကလာမျက်စိကလကလာတော့ဇ
ြီးဝိဒရဲ့မျက်စိရုပ်ရဲ့ဒီကနှစ်ခုထက်တော့10ကလနားကလည်းဒီလိုပဲ10ကလပဲနှာခေါင်းကလည်း10ကလလျှာကလည်း10ကလကိုတစ်ကိုယ်လုံးမှာကာယပဒါရကလတ်ကြီးကလည်းကိုကြီးရုပ်တွေတွေ့ထိရဲ့အဲကိုအတွေ့အထိရုပ်တွေကိုတွေ့ထိရဌာနကိုကြီးရုပ်ကလတ်ကလည်းအဲ့ဒါတွေကလည်းဇီဝိတရဲ့ကာယပဒါရကိုကြီးရုပ်ရဲ့နှစ်ခုနှစ်ခြေခုနဲ့ပေါင်းလိုက်ရင်10ခုပဲပြောရအောင်အဲ့ဒီလိုရှိတဲ့နောက်12ခု12ခုသတ္တမှုဒီလိုဟာတရားရှိပါဒါရီရတော့ဘယ်ဖြစ်ဘုရင်နေပါပဲသူကသင်မှုတဲ့တရားတွေပါလူတာမှုတာကာမညတာတွေဘာလို့ထဲတာလဲအဲ့ဒီဥစ္စာတွေကလိုရင်းမှာပဲစေခုကလ၉ခုကလ၁၀ခုကလရုပ်တမုံတမုံပါမျက်စိနဲ့မမြင်နိုင်ပါဘူးအဲ့ဒီလိုရုံမှုန်နေဒီကိုယ်လုံးဆိုရင်အများကြီးပေါ်လို့လားအများကြီးဘုသိပ္ပံဆရာတွေကကြားပွေထားတာသွေးလေးတစ်စက်ထဲမှာတောင်မှအဲသူတို့ပြောတဲ့ဆဲခေါ်တဲ့ညီကကလပေါ်နေတဲ့ယုကလတည်းအဲ့ဒါတွေကတော့သူကသိမုံအဲသံမုံများစွာသူတို့တွေ့တာသံမုံများစွာတွေ့တာများကြီးတွေ့တာဒါကြီးသွေးလေးတစ်စက်ထဲမှာအဲဒါတွေအသေးစိတ်ပြီးတော့တွေ့မယ်ဆိုလဲတွေ့နိုင်နေတယ်အဲတော့ယုတ်ကိုကြီးတကူလုံးဆိုလို့ရှိရင်တော့ဒီလိုယုတ်မှုန်နေအများကြီးပေါ့ဒါတွေယုတ်မှုန်နေသူ့ပြီးတော့ယုတ်ကိုကြီးဖြစ်နေတယ်ကိုခန္ဓာကြီးသလောက်ယုတ်ကလတ်တွေအများကြီးဖြစ်တယ်ကိုခန္ဓာငယ်လို့ရှိရင်လည်းငယ်တောင်မှလည်းမနေပါဘူးသူကကြေပေါင်းမရင်မတော့နေအောင်အများကြီးပါပဲအဲဒီယုတ်မှုန်နေနဲ့အဲဒီယုတ်မှုန်ပြီးတော့ဖြစ်တဲ့အတိဏ္ဍရားနဲ့အဲဒီဏ္ဍရားမှာခေါ်လိုက်လို့ရှိရင်အာယုံကိုသိရတဲ့သဘောကဝိညာဉ်ခေါ်တယ်အာယုံကောင်းဆုံးခံစားတာကဝေဒနာခေါ်တယ်။ရတဲ့အာယုံကိုမှတ်သားတဲ့သဘောကပညာခေါ်တယ်မမေ့အောင်မှတ်တာ။ကြောင်ညာပြုမှုစေစောမှုနှလုံးသွင်းမှုအာထုံမှုအဲဒါတွေကသင်္ခါရပြုညင်မှုတွေတဲ့ဒါအများကြီးပါပဲသင်္ခါရတွေကတော့အဲလူချင်းနှိမ့်သက်မှုလည်းရှိတယ်စိတ်ဆုံးမှုစိတ်ပြတ်မှုလည်းရှိတယ်မလူချင်းမနှိမ့်သက်မှုလည်းရှိတယ်သံသာပါစေလို့နှလုံးသွင်းမှုလည်းရှိတယ်အဲဗနာပါလည်းရှိတယ်မျိုးပေါင်းအများကြီးပါပဲသင်္ခါရတွေအားလုံး50တောင်ရှိပါတယ်အဲ့ဒါတွေကသင်္ခါရခန္ဓာအချင်းချင်းလိုက်ရင်တော့အဲ့ဒီဝိညာဉ်နဲ့ဝေဒနာပညာသင်္ခါရတွေကနာမ်တရားတွေပဲအတိတရားတွေပဲအဲနာခန္ဓာကတစ်မျိုးရုပ်ခန္ဓာကတစ်မျိုးဒီနှစ်မျိုးပါပဲဥရီဆိုတာကပ်ပြီးတော့တရားပဲကတ္တိယဘာတွေကတ္တိတယ်လဲအိုခြင်းသိခြင်းဆိုတဲ့ဆင်းရဲတွေကတ္တိယခန္ဓာ၅ပါးဖြစ်ပေါ်လို့ရှိရင်ဝိညာဉ်သိခြင်းကတဘာတည်းပါလာတာပဲခန္ဓာ၅ပါးရှိနေရင်ဘယ်မှပြေးလို့မလို့တိမ့်လို့ပုန်းလို့မလို့ဟိုရှိကတရားစာတစ်ခုထဲမှာရေးတာစာကြီးပေကြီးကျမ်းဂန်တွေကမရှိပါဘူးဒါပေမဲ့သူ့စာတော့ကောင်းလူတယောက်ကဝိညာဉ်ကြောက်တာနဲ့မဝေရအောင်ဗရရှင်လုံးကိုငုံပြီးတော့ကောင်းငင်သွားပြီးတော့လူတယောက်ကမနာရအောင်လို့တခါလေအဲသမုဒ္ဒရာထဲမှာသွားပြီးတော့လူတယောက်ကလည်းပဲမသေးရအောင်လို့တောင်ကုန်းထဲမှာသွားပြီးတော့နေရဲ့နောက်သူသားတွေကြီးပြင်းလို့လိုက်ပြီးတော့ရှားတဲ့ခါကျတော့မဝေခြင်းလို့တိတ်ချောင်နေတဲ့ပုဂ္ဂိုလ်ကလည်းအိုးနေပြီမနာခြင်းလို့တင်းချောင်နေတဲ့ပုဂ္ဂိုလ်လည်းနားနေပြီမသိချင်လို့တင်းချောင်နေတဲ့ပုဂ္ဂိုလ်လည်းဟိုမှာပေးနေပြီသူကဝေဒနာသာကတခြားလာတာမှမဟုတ်ပဲသူကိုယ်ရဲ့ရှိတဲ့ခန္ဓာတွေမှာမီးနေတာကိုခန္ဓာတွေမှာမီးနေတာဆိုတော့ဘယ်ကြည့်ဖြစ်ပြီးဥရတဲ့သဘောကိုယ်ရင်ပါနေတာပဲတင်းလို့လွတ်လိုက်မှာတော့မလွတ်နိုင်ဘူးမလွတ်နိုင်ဘူးအဲဒါလက်တွေ့စမ်းကြည့်ရင်ဖြစ်ရင်နေမကောင်းတဲ့အခါစဉ်းစားကြည့်ပေါ့နေမကောင်းတဲ့အခါကာလမှာခေါင်းကိုက်နေတယ်ဆိုတော့ကောင်းကြိုက်နေတာကောင်းတဲ့အကြိုက်နေတာဘဲသွားသွားကြိုက်မှာပဲထိုင်နေလည်းကြိုက်မှာပဲထားသွားလည်းကြိုက်မှာပဲအိယာဘောအိနေလည်းကြိုက်မှာကတထိုင်ဘောထိုင်လည်းကြိုက်မှာရေရဲခြင်းလည်းကြိုက်မှာကောင်းကြိုက်နေတာကယောဂမကြောက်သေးတဲ့ညကာလပါတော့ဒီနာကျင်မှုကတည်းကရှင်းရင်ဒီခန္ဓာမှာပြီးမိနေတာအဲဒါကြောင့်ခန္ဓာရှိနေလို့ရှိရင်အိုရင်းသိခြင်းကတဘာတည်းပါလာလို့တဲ့ဒါဥပတိခေါ်တယ်တဲ့ကတ္တိယပဲသူတ္တိယရှိလို့ဝိညာဉ်တည်ခြင်းဟာသူ့ရဲ့တရားမှီရာရှိလို့ဥရသိရတယ်လို့ဒီလိုဆိုလိုပါတယ်။ဒါကြောင့်ဥပ္ပဒိရှိက
ဩသေယဒုက္ခဖြစ်ပေါ်သည်ဥပ္ပိဆိုတာကတ္တိယခန္ဓာမည်ရှိတာဘယ်ဥခေါ်တယ်ခိုင်းဒါလေးလည်းဆိုအောင်မဥပ္ပိဆိုတာကတ္တိယခန္ဓာပင်ဖြစ်သည်ဥပ္ပိဆိုတာကတ္တိယခန္ဓာပင်ဖြစ်သည်ဝိဉ္ဇဉ်သိဉ္ဇဆင်းရဲတော့ကပ်ပြီးတော့ဒီရာဝိဉ္ဇဉ်သိဉ္ဇနဲ့၎င်းနည်းဖြစ်တဲ့တရားတွေခန္ဓာ၅ပါးတရားပဲပရိသေတွေကလည်းစပြီးတော့ခန္ဓာ၅ပါးတရားပြည့်တယ်အဲ့ဒီတွေကဩဘုဇီဘုရားမျိုးစီကအဲ့ဒီကပါလာတာငါရောဒီနေ့ကျရင်ဩရတယ်သိရတယ်ဒါကြောင့်ဥပရိစီကဩသိရဒုက္ခဖြစ်ပေါ်သည်ဒါတော့နေတော့ဩရသေးတယ်ဆိုတာပြီးပြီးသားတရားကိုဩရသေးတယ်ဆိုတော့သူပြောကြရမလို့ဩရဆိုတာအဲဒီခန္ဓာ၅ပါးကြီးရင်ယောသွားတာပဲခန္ဓာ၅ပါးကြီးမူလကအတိုင်းမဟုတ်ဘဲနဲ့ဒီမျိုးဒီကြီးရင်ယောသွားတဲ့ဥစ္စာကိုဩရလို့ခေါ်တယ်အဲဒီခန္ဓာ၅ပါးတရားတွေနောက်ဆုံးကပြည့်သွားတာကိုသေတယ်လို့ခေါ်တယ်သေတယ်ဆိုတာဒီလောကမှာသာမန်ပုဂ္ဂိုလ်တွေထင်မြင်နေတာသေးတယ်ဆိုရင်အကောင်လိုက်ပြီးသွားတယ်အောင်မယ်အကောင်လဲမဟုတ်ဘူးအဲဒီခန္ဓာတွေပတ္တဝါလို့ခေါ်ဆိုရတဲ့ခန္ဓာတွေအထူးအဖြစ်တော့ကာမဇယုတ်တွေနဲ့ကာညာဖြစ်တဲ့ယုတ်တွေနဲ့နာမ်ခန္ဓာတွေအဲဒီတရားတွေချုပ်သွားတာပြည့်သွားတာပဲအသိမဖြစ်ပေါ်ပဲနဲ့ရပ်သွားတာပဲပြက်ဆိုတာလည်းဖြစ်ပြီးတော့ပြက်တာမဟုတ်ဘူးသူကဖြစ်ပြီးပြက်တာကတော့အခုလက်ရှိနေတဲ့ပုံစံတွေလည်းဖြစ်ပြက်နေတာပဲမြင်တာတွေကမြင်ပြီးပြက်သွားတာကြားတာတွေလည်းကြားပြီးပြက်သွားတာလည်းတကယ်၍မြင်တာကမပြက်ဘဲနေမယ်ဆိုကြားတဲ့အခါလည်းမြင်နေဦးမှာဒီလိုလည်းမဟုတ်ဘူးသူကပြီးတော့မြင်တာကကောင်းတာမြင်တဲ့အခါမကောင်းတာမြင်တဲ့အခါရှိတယ်ကောင်းတာမြင်တဲ့ဥစ္စာမပြည့်ဘဲနေလို့ချင်းမကောင်းတာမြင်တဲ့အခါလည်းကောင်းတာအကောင်းတယ်မြင်နေမှာဒါလို့မဟုတ်ဘူးသူကကောင်းတာမြင်တဲ့သဘောကမကောင်းတာမြင်တဲ့ကံမရှိမကောင်းတာမြင်တဲ့သဘောကကောင်းတာမြင်တဲ့ကံမရှိဘူးကြားတာတွေနားတာတွေစားတာတွေအကုန်လုံးဒီတိုင်းကြီးရပါပဲဒုက္ခိုက်တာနဲ့သူဖြစ်ပြနေတာလေအခုဝိပဿနာရှိတဲ့ယောဂီပုဂ္ဂိုလ်တွေမှာတော့တမာတိညာအားကောင်းတဲ့အခါမှတ်တိုင်းမှတိုင်းဟာအသေးသေးကြီးတယ်ပဲအဟောင်းမရှိဘူးဖြစ်ပြီးပျောက်သွားတာကြီးတယ်ပဲမသိနေတဲ့စိတ်ကလေးကလည်းပြီးပြီပြောက်ပြီးပြီပြောက်လိုက်နေတာပဲဘယ်မှာမြဲတည်နေတာမရှိဘူးမတည်ရနဲ့တရားတွေကြီးတယ်ပဲအဲဒီလိုဖြစ်ပြနေတာဟာအသက်ရှင်နေတုန်းလည်းဖြစ်ပြနေတာပဲဒီတဲ့ခါကာလကျတော့အသက်မဖြစ်ပေါ်လာဘူးရပ်သွားအခုအသက်ရှင်တုန်းတော့ဖြင့်မြင်ပြီးပြောက်သွားတယ်ဆိုပေမဲ့နောက်တစ်ခါလဲအသက်မြင်နေတာနောက်တစ်ခါလဲအသက်ကြားနေတာအသက်တည်းကဖြစ်ပေါ်နေပြီတော့မသိသေးဘူးလို့ဆိုတာနောက်ဆုံးချိန်ကျတော့အဲဒီယုံနာနဲ့ပြက်သွားတဲ့နောက်အပြစ်မဖြစ်ပေါ်လာဘူးဒီယုံနာခန္ဓာမှာမဖြစ်ဘာကြောင့်မဖြစ်တုံးဆိုရင်ဒီခန္ဓာအစဉ်တဏ္ဏကြီးမှာအဲဒီကားကြောင့်ဖြစ်တဲ့ယူကောင်းနေဖြစ်နိုင်တော့အောင်သာသာစမ်းစမ်းမရှိဘူးတဲ့မိယာတရားမကောင်းတော့ပြက်သွားတာပေါ့လေဟိုအင်းဦးအင်းဦးကြီးများပြိုလဲကြသွားတယ်လို့ပဲယုတ်ခန္ဓာတွေကမူလအခံဖြစ်တဲ့ယုတ်ခန္ဓာတွေကညံ့သွားတော့ကာညောဖြစ်တဲ့အသက်ပြတ်သားနဲ့ဇီဝိတအသက်ပြတ်သားနဲ့ကာမဇယုတ်တွေကမပြည့်နိုင်တော့မပြည့်နိုင်တော့တော့မှဖြစ်ဘူးအဲဖြစ်တဲ့အခါနံတရားတွေကလည်းမဖြစ်အပိစိတ်တွေလည်းမဖြစ်ဘူးအဲ့ဒါပြည်တယ်လို့ခေါ်တာပဲမဖြစ်လို့လုံးလုံးပြောက်သွားသလားဆိုလုံးလုံးနဲ့ပြောက်သွားတာမဟုတ်ဘူးဒီကနေ့မှဆွဲလာတဲ့အာယုံရှိတယ်ကုသိုလ်ရှိတဲ့ပုဂ္ဂိုလ်ကကုသိုလ်ကံပြုတဲ့ခါတုန်းကရခဲ့တဲ့အာယုနမိတ်ဒီတော့ကုသိုလ်ကံကြောင့်ရှိရမယ့်ဘဝကအခြေအနေနမိတ်အဲဒါကံနဲ့ကာမနမိတ်ဂတိနမိတ်အလုံးစုံရှိတယ်အဲကုသိုလ်ရှိတဲ့ပုဂ္ဂိုလ်ဒီကနေ့မှသာမိတ်ဆွေကောင်းနေပဲပေါ်လာတယ်သူကိုပြုထားတဲ့ကံလေးပေါ့ကံဆိုမှုပဲကိုလှုပ်ခဲ့တာတွေပေါ်လာတာပေါ့ဘုရားရှိခိုးခဲ့တာတွေဘုရားအယုဒိပြုတာတွေ
ကံနေပဲ။သုံးတစ်ခုဝိတုပစ္စည်းလှူဒါန်းတာတွေကံနေပဲ။အဲတရားနာတာတရားနှလုံးသွင်းအာရုဒ္ဓတာတွေကံနေပဲ။ကောင်းသောမှုတွေပြုနေတာကံနေပဲ။ကံဆိုတာအမှုတွေပဲ။အဲဒီကံကုသိုလ်ကံခေါ်တယ်လား။အဲဒီကံပြုစဉ်ခါကားလုံးအာယုန်နမိတ်တွေတဲ့ဘုရားရှိခိုးတယ်ဆိုလို့ရှိရင်အဲဒီဘုရားဆင်းလို့တော်စီတော်အသောဥတွေပါဝင်ရင်ပါဝင်ရင်ကအာယုန်နမိတ်တွေအဲဒီမှာဘုရားရှိခိုးရင်တွေ့ခဲ့ကြုံခဲ့တဲ့အာယုန်နမိတ်တွေလားကာမနမိတ်ခေါ်တယ်လူရမ်းတဲ့ခါကားလမှာဆိုလို့ရှိရင်လူတဲ့ဝိထုပစ္စည်းလူကံပုဂ္ဂိုလ်အဲလူရာဌာနအဲဒီလိုဟာတွေကာမနမိတ်တွေခေါ်တယ်လို့တရားနှလုံးသွင်းအထုတဲ့အခါတရားနာတဲ့အခါလည်းဒီတိုင်းပဲအဲနှလုံးသွင်းရတရားနာတာနာမအာယုနမိတ်တွေရှိတယ်အဲဒါလေးကာမနမိတ်တွေတဲ့ဒါလေးဂတိနမိတ်ဆိုတာကတော့ကုသိုလ်ကံကြောင့်ဖြစ်ရမယ်ဘုရားကကုသိုလ်ကံကကျိုးပြီးတော့လူဖြစ်ရင်လူဖြစ်မယ်ဆိုရင်မိဘတော်ဤအခြေအနေမိဘတော်ဤနေရာဌာနတော့မြို့ရွာတော့အဲဒီအခြေအနေတွေလားပေါ်တယ်နာပြင်မယ်ဆိုတော့ကျင်းပြင်းနတ်ဘုံဗိမာန်နေနတ်သားနာသမီးတွေချွေရံနေလာပြီးတော့ပေါ်တယ်ဒီမဲ့မဲ့တယ်လို့ပဲဒီကပုံစံတွေမမြင်ရဘူးသူပဲမြင်ရကြားလိုက်ကြားသူပဲကြားတချို့ကုသကာမနမိတ်တွေနဲ့ဒီကနေ့မှခြင်းနေတော့ပြောပြောသွားတာတွေကြည့်တယ်အဲတချို့ဟိုကလာပြီးတော့ခေါ်နေတယ်ကြောက်မိတ်ဆွေတွေကလာခေါ်နေတယ်အဲလာပြီးတော့ခေါ်နေတယ်သူပြောတယ်သူကလာပါတော့မယ်လာပါတော့မယ်သူမျိုးရှင်ရှင်ပဲအဲဒီလိုပြောတော့တယ်ရှိတယ်တချို့အိမ်ကြီးတွေဘုံမိမ့်မှန်ကြီးတွေအိမ်ကြီးတွေသူမှမြင်တယ်ကျိုးလည်းပဲနာယထားတွေပါလေလာပြီးတော့မြင်တယ်အဲဒါရှိတယ်ခုခေတ်ကာလမှလည်းရှိတယ်စားရဲပေးတဲ့ကျန်းကန်ထဲမှလည်းရှိအဲဒါလေဂတိနမိတ်ကြီးခေါ်ရတာကုသိုလ်ကံပေါ်တဲ့ကုသိုလ်ကံပြုစဉ်ကအာယုနမိတ်တွေပေါ်တဲ့အခြေအနေတွေခုတုန်းကဘုရားရှိခိုးနေရတယ်လို့သံဃာတော်တွေယူတည်ပြုနေရတယ်လို့ဆွမ်းလောင်းနေတယ်လို့သူရနေတယ်လို့တရားနာနေတယ်လို့တရားထုတ်နေတယ်လို့အဲ့ဒီဥစ္စာတွေပြန်ပြီးတော့ပေါ်လာအဲဂတိနမိတ်ကတော့ကိုယ်ဖြစ်ရမယ်ဘောကရှင်နေတယ်ငါသာသာရာတွေပဲကုသိုလ်ကံအကျိုးပေးမယ်ဆက်တာတွေပေါ်တယ်အဲ့ဒါတွေပေါ်တော့အဲ့ဒါတွေဆွဲလန်းပြီးတော့သိသွားတာကိုဒီအာယုန်နမိတ်တွေကစိတ်ထဲမှာပြောက်ဘူးနောက်ဆုံးစိတ်ကလေးတွေဒီကဆုံးရောအဲ့ဒီဆွဲလန်းတဲ့အာယုန်နဲ့ဆက်ပြီးတော့အယုံပြုတာပါပဲဘာမှမထူးပါဘူးခုမြင်ပြီးစဉ်းစားပြီးစဉ်းစားအဲ့ဒါမျိုးပါပဲမထူးပါဘူးကွာအဲဒီဘွားကနောက်ဆုံးအချိန်မှာဟောလာတဲ့အယုံလေးဆွဲလန်းတာဆုံးသွားတာနဲ့ဟိုကအဲ့ဒီအယုံဆွဲလန်းတဲ့စိတ်ကလေးထပ်ပြေတာပြိတ္တိစိတ်ခွဲစိတ်တွေဝင်ရင်းနဲ့ဖြစ်စိတ်နဲ့ဆက်ပြီးဖြစ်လို့ဒီဘွားကအဆုံးစိတ်နဲ့နောက်ဘွားကအစဆုံးစိတ်ဆက်ဆက်ပြီးဖြစ်သွားတယ်ဆိုပြိတ္တိလို့ခေါ်တယ်ပဋိပန္နီဆက်ဆက်ပြီးတဲ့အိဗေကဒါပဲဆက်ဆက်တဲ့စိတ်ဘဝဆက်တဲ့စိတ်အဲဒီပြိတ္တိစိတ်ကဖြစ်သွားတော့နောင်ကယခုဘဝလိုပဲမြင်လိုက်ကြားလိုက်ဒီလိုစိတ်တွေဖြစ်သွားကြတာပါပဲယုတ်တိရောစိတ်တိရောဒီလိုဖြစ်သွားကြတာလေတဘဝသွားကြအဲ့ဒါအဲကုသိုလ်ကံမှုကအကျိုးပေးမယ်ဆိုလို့ချင်းကုသိုလ်ရှိတဲ့ပုဂ္ဂိုလ်ဒီလိုဒီကံကြီးအဲ့ဒီဘဝမှာနေဒီကံကြီးကာကလကံကမနေပြီးမြင်ချင်ပြီးဆွဲလာမိပြီးလူဝါနာဝါကောင်းရဘဝတွေဖြစ်အဲ့ဒီလိုသွားတယ်အဲ့ဒါကုသိုလ်ရှိတဲ့ပုဂ္ဂိုလ်ပြောအကုသိုလ်ရှိတဲ့ပုဂ္ဂိုလ်ကြတာသူပြုတဲ့အကုသိုလ်ကံအကုသိုလ်ကံပြုစဉ်ကအခြေအနေမှာတတ္တဝါတတ်လို့ရှင်ရင်တတ်တဲ့တတ်ထားတဲ့တတ္တဝါရဲ့တရားဌာနတို့အကြောင်းဖြစ်တဲ့လက်နဲ့တို့ဘဝတည်းကာမနိမိတ်တွေဆိုတယ်အဲ့ဒီအကုသိုလ်ကအကျိုးပေးမဲ့ဘဝမရေခြင်းမဲ့ဆိုရင်ရေအခြေအနေရေအိုးရေရေမီရေရေရင်းတို့စသည်ပေါ်တယ်အဲ့ဒီဥစ္စာတွေကြောက်ကြလန့်ကြတယ်ကိုကြီးတွေပါလေကိုင်းတဲ့ကြီးတော်ပါလေဒီဥစ္စာတွေသိတာဖြစ်မယ်ဆိုသိတာဘုံကရှင်နေဒိဋ္ဌာဖြစ်မယ်ဆိုလည်းဒိဋ္ဌာဘုံကရှင်နေလာပြီးတော့ထင်တယ်လားကာမနမိတ်ဂတိနမိတ်ခေါ်တယ်အဲ့ဒါတွေဆွဲလာမိတယ်ဆိုလို့ရှင်တော့အဲ့ဒီငရေသိတာသိတာဘယ်ဘုံနေရောက်သွားတာအဲ့ဒါဒီဘဝကပုဂ္ဂိုလ်တ attva လုံးလုံးပြောက်သွားတာလည်းမဟုတ်ဘူးဒီဘဝကပုဂ္ဂိုလ်တ attva ဟိုကိုช่วยသွားတာလည်းမဟုတ်ဘူးသင်္ခေတ်မှာတော့အခုวิบากนาชุเสธากาลามีนั้นจ้าได้ขณะมะเสร็จผิดเปลี่ยนในยุคนั้นเอ้าမျိုးပဲเสียเสร็จนอกซ้องกาลาละในยุคนั้นนี่นอกซ้องชุบตัวละชุบตัวတော့ဒီมาမผิดဒီมาမผิดတော့ปี้ย่อละဆိုမปี้มู
အဲဒီဒီကဏိခိုက်တာလေးမှာကံကမ္မနမိတိနမိဆွဲလာဆွဲလာပြီအဲဒီအာယုံဆွဲလာပြီးတော့မရေရေစိတ်နဲ့တော့ကယုခန္ဓာတွေဒီမှာဖြစ်တယ်တဲ့ခန္ဓာတွေသွားရအဲဒီဘဝမှာဥဝတိယဥပရိယသွားတာကဥဝတိယကဖြစ်ပြန်လာမှာနေပြီးတော့ဒီတိုင်းဆိုတော့ရှိရင်အဘယ်အကြောင်းရှိကဥဒိယဒုက္ခဖြစ်သည်နည်းဥပရိရှိကဥဒိယဒုက္ခဖြစ်ပေါ်သည်အဲ့ဒီဟာသဘောပေါက်လို့ရှိရင်တဲ့။ဩချင်းသေးချင်းကိုလည်းပဲသိရဲ့။ဩရဲဆိုတာဥပရိခေါ်တဲ့ခန္ဓာတွေရင်းလျော်သွားတာပဲ။အသင့်အင်းထက်ကထက်ပြင်နောက်ကြတော့မူလကတော့နုနုပြူပြူတွေမဖြစ်နိုင်အောင်ဩဩရုပ်တွေဆိုတာကြာတော့သိပ်ဩသွားသိပ်ဩမင်းသွားတဲ့ခါမတည်ရနိုင်တော့ပဲနဲ့အဲ့ဒီခန္ဓာပြက်သွားတာနော်နောက်ထပ်အသိမရှိဘူးအဲ့ဒါသိတယ်လို့ခေါ်တယ်။နာဘဝအတိတ်ခါသွားပြန်တယ်။အဲ့ဒီတော့သွားနေတာ။အဲ့ဒီတော့သို့သောအတိလင်ဥချင်းသိချင်းကိုလည်းပြီးပြီဥချင်းသိချင်းဆိုတာခန္ဓာ၅ပါးတို့ဥချင်းခန္ဓာ၅ပါးတို့သိချင်းမှာပုဂ္ဂိုလ်ကြီးဥချင်းမဟုတ်ဘူး။ယောက်ျားမင်းမဥရာမဟုတ်ယောက်ျားမင်းမပုဂ္ဂိုလ်သားတို့အသက်ရှင်နေတဲ့အကောင်သိတာမဟုတ်ဘူး။ခန္ဓာ၅ပါးတွေအဲ့ဒီခန္ဓာတွေပဲဥသာပဲဒီခန္ဓာလေးပဲနောက်ဆုံးအစဉ်ပြတ်ပြီးတော့သေးသွားတယ်။ဒုံလုံးပြတ်သွားတယ်လည်းမဟုတ်ဘဝအသေးတယ်ပဲတခါဖြစ်ပြန်တယ်။အဲဒါတော့ဟိုချင်းသေးချင်းကိုလည်းသိပြီးရင်းရဲ့အကြောင်းကိုလည်းသိပြီးဟိုချင်းသေးချင်းရဲ့အကြောင်းပါတော့။ဥပရိရှိကဩသေးရာဒုက္ခဖြစ်ပေါ်သည့်ခန္ဓာ၅ပါးရှိနေလို့ပဲခန္ဓာ၅ပါးအကြောင်းပဲအဲဒါလည်းပဲသိတယ်။ရင်းချုပ်ရာကိုလည်းသိပြီးဟိုမာလိဗာဠိတော်မှာတော့သူအခြေကြီးပါပဲဘုရားဒီမှာဥပရိရှိကဩသေးရာဒုက္ခဖြစ်ပေါ်သည်ဆိုတော့ဥပရိမရှိရင်ဥရင်သိခြင်းမရှိဘူးပြောမှပြန်ပြီးတော့ဒီလိုလဲသိနိုင်နေတော့အဲ့ဒီမှာမထည့်ပါဘူးပါဠိတော်မှာတော့ပါတယ်ဥပတိသမိတ်ဥပတိသည်တတိရှိတာရာမရဏဥရင်သိခြင်းနဲ့ဟောတိသည်ဥပတိသမိတ်ဥပတိသည်အတတိမရှိတော့ရာမရဏဥရင်သိခြင်းနဲ့နာဟောတိမရှိဘူးဆိုတာဟိုမှာတော့အဆုံးပါပဲအခုဒီမှာတော့တို့တို့မှရအောင်ဥပတိရှိကဥသေးရဒုက္ခဖြစ်ပေါ်သည်ဥရင်တည်းချင်းဆင်းရဲကတ္တိယဖြစ်တဲ့ဥပရိခန္ဓာ၅ပါးတရားရှိနေလို့ရှိရင်ဥရတယ်၊ပြရတယ်ဆိုတော့ခန္ဓာ၅ပါးတရားမရှိရင်မဥရအောင်မပြရဘူး။ခန္ဓာကိုမရှိဘူးဆိုရင်မဥရမပြရဘူး။ညာနာပုဂ္ဂိုလ်များမှာတဲ့အရာတမညာရောက်ကြတဲ့ကကိလေသာတွေကျင်းရသွားတယ်။သောတာပတ္တိမညာဖြင့်အချုပ်ကိလေသာတွေကျင်းတယ်၊သရဏမညာဖြင့်အချုပ်ကိလေသာတွေကျင်းတယ်နာဂာမိမညာနဲ့သုခိတ္တာတွေကျင်းဒါမှမကုန်ကြားနေနေတာအခုခန္ဓာလေးကိုသာနှစ်သက်မှုကလည်းရှိနေနေတာရဟတ်တမေရောက်တော့မှာအချင်းမင်းတွေ့တာမှုသာမှုတဏှာတွေကုန်ကင်းတော့သိရတာတွေဝိညာဉ်ကုန်ကင်းအဲလိုကုန်ကင်းသွားတော့သိရတာတွေမရှိဘူးညာနာမှာသိရတာတွေမရှိတော့ဒီကဏိခါကလာတယ်သူကဘာမှမစွဲလာဘူးမင်းပြုထားတဲ့အမှုတွေပါလေလည်းအဲ့ဒါတည်းပြန်မပေါ်တော့ပါရီပေါ်တော့ဆိုလည်းဝိပဿနာရှုနေတဲ့အခါယုံနာသင်္ခါရဖြစ်ပြနေတဲ့သဘောမျိုးသာလည်းပေါ်တယ်အဲဒီတိုင်းအလွတ်နေလို့ရှိရင်ယုံနာအဖြစ်ပြနေတာသင်ပြီးတော့ပရိနိဗ္ဗာန်စံနေနောက်ဆုံးယုံနာနေထုတ်သွားတယ်အဲဒီလိုထုတ်သွားတော့ဘဝတည်းယုံနာနေမဖြစ်ဘူးဆွဲလာမရှိတော့ဟိုတင်းတော့အခုဒီမင်းမော်တော်ရတဲ့တဲ့ခါလေးဟိုလင့်ကြမယ်နေရာလေးကူးသွားတဲ့နေရာလေးတရားလေးပါလေးဆိုတော့အဲ့ဒါလေးတွေအဲ့ဒီမှာလက်ကအမြဲတိုင်ထားရတယ်တိုင်ထားလို့ရှိရင်ပြုတ်ကြသွားမှာလို့အဲ့ဒါတိုင်ထားနေတဲ့ကာလပါလို့ပြုတ်မကြဘူးတွဲရဲအဲ့ဒါလိုပဲကိလေသာမကင်းနေတဲ့ပုဂ္ဂိုလ်တွေမှာမိမိတို့ခန္ဓာနဲ့မိမိတို့ရထားတဲ့အာယုန်လေးအမြဲတမ်းကင်ထုတ်ကင်ထားရဖို့လိုကိုရထားတဲ့အာယုန်လေးတွေစွဲကင်ထားရဆိုတော့တဘွားကယုံနာနဲ့ထုံချင်းသွားရင်တဘွားကယုံနာနဲ့အထဖြစ်တာပဲအဲဒီသုတ်ကင်ထားတဲ့ဆွဲတဲ့အာယုံလေးကိုဆွဲပြီးတော့ပရိသေဝင်ချင်းတခါဖြစ်ပြန်တိုင်းတို့ရဲ့ဖြစ်သွားတယ်။ဉာဏပုဂ္ဂိုလ်မှာလည်းအဲဒီသုတ်ကင်ထားတာဆွဲထားတာကမရှိဘူး။မရှိတော့ယုံနာခန္ဓာတွေဘဝဟောင်းကယုံနာခန္ဓာတွေနောက်ဆုံးချုပ်တည်နေတဲ့ကြိုင်နဲ့ဘဝတဲ့ယုံနာခန္ဓာလည်းမဖြစ်ဘူးတဲ့ခန္ဓာတွေလုံးဝကင်းသွားတယ်။အဲဒီတော့ခန္ဓာတွေလုံးဝကင်းလာတာဟာဥပတိထုတ်ရပဲဥရိဆိုကနိဗ္ဗာန်ဥပတိထုတ်ရကိုလည်းသိအဲဝိဉ္ဇဉ်သိခြင်းကိုလည်း
ဝိဉ္ဇဉ်သိခြင်းကိုလည်းသိသည်ရင်းအကြောင်းကိုလည်းသိသည်ရင်းချို့ဟာဝိဉ္ဇဉ်သိခြင်းချို့ဟာဝိဉ္ဇဉ်သိခြင်းချို့ဟာကိုလည်းသိသည်ဝိဉ္ဇဉ်သိခြင်းဆိုတာခန္ဓာ၅ပါးတော့ရင်းရင်းနောက်ဆုံးထုတ်သွားခြင်းဒါပဲအဲဒီဝိဉ္ဇဉ်သိခြင်းအကြောင်းကဘာလို့ဆိုဥပ္ပရိခန္ဓာ၅ပါးရှိနေလို့ဝိဉ္ဇဉ်သိခြင်းချုပ်တယ်ဝိဉ္ဇဉ်သိခြင်းမရှိတော့ဘူးကင်းတယ်ဆိုတာဘာလို့ဆိုအဲဒါဥပ္ပရိထုတ်သွားလို့ဥပ္ပရိမရှိဘူးဥပ္ပရိအစ်စ်တွေမဖြစ်လာတော့ဘူးဥပ္ပရိတွေငြိမ့်သွားခန္ဓာ၅ပါးတွေငြိမ့်သွားတယ်အဲရင်းထုတ်သွားဆိုတာပဲအိုရင်းသိချင်းထုတ်ရဥပ္ပရိတွေမရှိတာဥပ္ပရိတွေကျင်းလာတယ်လည်းအိုရင်းသိချင်းထုတ်တာနိဗ္ဗာန်ပဲအဲ့ဒါကိုလည်းသိသဘောကျပြီတဲ့ရင်းထုတ်ရတော့ယောက်ျောင်းရှင်ကောင်းကိုလည်းသိပြီအဲ့ဒီထုတ်ရတော့ဘယ်ပုံပဲနည်းနဲ့ရောက်မလဲမဲခင်ဖြစ်ပါတရားရှင်ကောင်းပဲအဲ့ဒီရှင်ကောင်းကိုလည်းသိတယ်အဲဒီဥပ္ပရိထုတ်အောင်မယ်လို့လုပ်ရမလဲဆိုခန္ဓာ၅ပါးယုံနာတရားတွေအမှန်တိုင်းသိတဲ့သမာဓိဋ္ဌိအမှုရှိတဲ့မဂ္ဂင်7ပါးတရားတွေပွားရနောက်ဆုံးအဲဒီမဂ္ဂင်7ပါးတရားတွေကနိဗ္ဗာန်မျက်မှောက်ပြုပြီးတော့ဖြစ်သွားတဲ့အခါမှာအောင်မြင်တာပဲလားအဲရင်းထုတ်ရတော့ယောက်ျောင်းရှင်လန်းကောင်းကိုလည်းသိသည်ရှင်လန်းကောင်းဆိုတာအကြံဉာဏ်ပြောရင်သီလသမာဓိပညာပါပဲအဲလူရင်းချုပ်ပြီးပြောလို့ရှိရင်ခုဝိပဿနာရှုနေတဲ့ယုံနာတရားတွေအမှန်တမ်းပြီးအောင်ရှုနေတဲ့ဝိပဿနာအကျဉ်းလမ်းပဲသူကဘုရားဘာကမဲ့ခေါ်တယ်သူကသုံးလို့ရှိရင်အရိယာမဲ့ဖြစ်တယ်မဲ့ဒီပြပါတရားတွေဖြစ်လာအဲ့ဒီရောက်အောင်လို့ဉာဏ်တိုင်းကြားတိုင်းတော့၆ပါးပေါ်တိုင်းနေရှုမှပြီးတော့နေတာရင်းချုပ်ရတော့ရင်းဆိုတော့ဥရင်းပြင်းချုပ်ရတော့ယောက်ျောင်းအကျဉ်းလမ်းကောင်းကိုလည်းသိပြီဗာဠိမှာတော့ဥရင်းသိခြင်းကိုလည်းသိပြီဥရင်းသိခြင်းအကြောင်းကိုလည်းသိပြီဥရင်းသိခြင်းချို့ရကိုလည်းသိပြီဥရင်းသိခြင်းချို့ရချို့ရတော့ယောက်ျောင်းချင်းကောင်းကိုလည်းသိပြီအဲဒီတော့ဥရင်းသိခြင်းနဲ့အကုန်လုံးပါပါတယ်ဒါပဲလေဒီမှာတော့စကားချင်းအောင်လို့နန်သားနဲ့သုံးထားတဲ့ဥရင်းသိခြင်းကိုရင်းဤရင်းချို့ရတော့အဲလိုသုံးထားပါတယ်အဲဒါအိဗယ်အမှုပါပဲအဲတော့သိအောင်နဲ့ပြီးရောလားဆိုသိသည့်အတိုင်းလျော်စွာလဲချင်းလျော်စွာလဲချင်းလင်းဥရင်းသိခြင်းသုခင်းရန်ဆင်းရဲအလုံးစုံကုန်ရာမှန်ကျင့်သူဖြစ်လေတော့သည်တထပတိပန္နောသတထပတိပန္နောသသို့သောသိမြင်တိုင်းမှန်စွာကျင့်သည်ဖြစ်၍လည်းအနုဓမ္မစာရီလျောစွာကျင့်သည်ဟောတိဖြစ်၏အဲဒီတော့ပြီးတော့ဝိဉ္ဇဉ်သိခြင်းဘာကြောင့်ဖြစ်ဥပ္ပရိရှိလို့ဖြစ်ခန္ဓာရှိလို့ဖြစ်တယ်ခန္ဓာမရှိရင်ဝိဉ္ဇဉ်သိခြင်းမရှိဘူးဆိုတာသဘောပေါက်ရောပဲသူရှိတယ်ခန္ဓာရှိလို့ဥပါဒရရဲဆိုခန္ဓာမရှိရင်ဝိဉ္ဇဉ်သိခြင်းမရှိဘူးဆိုတာနားလေအဲဒီခန္ဓာမရှိဘူးရခန္ဓာမရှိရတော့ရောက်အောင်ကျင့်ဖို့ရကျင့်လန်းတာဘာလို့လဲမဂ္ဂင်7ပါးတရားပဲမဂ္ဂင်7ပါးတရားမဂ္ဂသစ္စာတရားအဲသိဘူးဆိုတာဝိပဿနာမဂ္ဂစပြီးတော့ကျင့်ရတယ်အရိယာမဂ္ဂစပြီးကျင့်လို့တော့မကြည့်ဘူးဒါဝိပဿနာမဂ္ဂစကျင့်ရဉာဏ်ဉာဏ်တရား၆ပါးကပေါ်တိုင်းပေါ်တိုင်းယုံနာနေကျွတ်နောက်နာကြမှာပို့ပြီးတော့ရှင်းလာမှာဒါကအခြေခံပဲဒီလိုအဲဒီတော့သိတဲ့အတိုင်းလျော်စွာလဲကျင့်တယ်ဆိုတော့ဉာဏ်နဲ့ကြတဲ့ဒဝါ၆ပါးကပေါ်ရင်ပေါ်ရင်နဲ့ရှုမှတ်ပြီးတော့နေလို့ရှိရင်တဲ့ကိုရင်းတို့ချင်းချုပ်ကင်းရဆင်းရဲလုံးစုံကုန်ရမှန်ကျင့်သူဖြစ်လေတော့ဒီအဲဒါမှန်တဲ့ကျင့်နေတဲ့ပုဂ္ဂိုလ်ပဲအဲဒါရှင်းခိုင်သားလေးတော့တစ်ခေါက်ဆိုရမယ်ဒါသူပါဠိတော်ကဒီလိုရှိနေလို့ဒီလိုအခြေကြီးထဲတာသောသောတိလင်ကိုရင်းသိခြင်းကိုလည်းသိသည်ရင်းရဲ့ကြောင်းကိုလည်းသိသည်ရင်းထုတ်ရာကိုလည်းသိသည်ရင်းထုတ်ရာသောယောက်ျောင်းရှင်လန်းကောင်းကိုလည်းသိသည်သိသည့်အတိုင်းရောစွာလည်းကျင့်လင်ကိုခြင်းသေးခြင်းထုတ်ခြင်းယံရှင်ရဲ့အလုံးစုံကုန်ယံမှန်ကျင့်သူဖြစ်လေတော့သည်အဲဒါတပိုင်းပြီးသွားတာအထာပရံတမတ္တမှာတော့တမတ္တိစသည်ဖြင့်နောက်လည်းဆက်ပြီးတော့သုံးသဆင်းခြင်းများနဲ့ဥပရိပနာယံဂိဏိဒါနဥပရိပနာယံဂိဏိဒါနောဂိဏမုရယောဂိဇာတိကောဂိဘဘောဂိတမေတတိဥပရိဟောတိဂိတမေအတ္တိဥပရိနာဟောတိ
ယံဥပရိပနာဤဥပရိတိကဂိဏိရဏောအဘယ်ကြောင့်ရှိသနည်းဂိဏမှုရောဂိဏ္ဍာတိကောအဘယ်ကြောင့်ရှိသနည်းဂိဏ္ဘဘောအဘယ်နေအမွန်စရှိသနည်းဂိဏမေအဘယ်အကြောင်းတရားတွေတည်ရှိသောဥပရိဥပရိတိဟောတိဖြစ်သနည်းဂိဏမေဘယ်ကြောင့်ရသည်အပရိနေရှိသောဥပရိတိနာဟောတိမဖြစ်သနည်းသီတိရောသမတတိသုံးသာသင်ခြင်းနည်းဒီတော့ဈေးပိုက်ကဘယ်အကြောင်းရှိကဥသေးရဒုက္ခဖြစ်သနည်းဘယ်ကြောင်းရှိရင်ကိုရင်းသိရင်ဖြစ်တယ်ဥပရိရှိရင်ဥဒိဆိုတာခန္ဓာ၅ပါးခန္ဓာ၅ပါးရှိလို့ရှိရင်ကိုရင်းသိရင်ဖြစ်တယ်ဆိုတော့ခန္ဓာ၅ပါးမရှိရင်ကိုရင်းသိရင်မဖြစ်ဘူးဆိုတဲ့အဓိပ္ပာယ်ပေါ်လာအဲ့တော့ခန္ဓာ၅ပါးကဘာကြောင့်ဖြစ်ရတော့ခန္ဓာ၅ပါးဖြစ်ခြင်းအကြောင်းဆရာဒီအကြောင်းပင်မဖြစ်မှာယောဂသိကုတဲ့ဆရာတွေကယောဂသမုဋ္ဌာန်ဆိုတာရှိတယ်ယောဂဒီအကြောင်းတရားကြားတယ်ကျောင်းကဘာကြောင့်ဖြစ်တယ်ဆိုတော့အခုဆရာဝန်တွေတော့တည်ဆဲကြပဲပိုးတွေလိုက်ကြတယ်သူတို့ပဲပိုးကြောင့်ဒီယောဂဖြစ်တယ်ဆိုတော့ဆရာဆရာပြီးတော့အဲ့ဒီပိုးတွေသိအောင်လို့သိပေးဒီကတိုင်းရင်ဆရာတွေကတော့အပူတို့အေးတို့ဒါတွေနဲ့ဘာကြောင့်ဖြစ်တယ်ဆိုတာအကြောင်းဆရာပြီးတော့အဲ့ဒီတော့သိပေးတာလည်းကြောက်တာပါပဲဆိုအဲ့ဒါယောဂသိကုလို့ရှိရင်ယောဂဖြစ်ခြင်းအကြောင်းဆရာပြီးအဲ့ဒီယောဂဖြစ်ခြင်းအကြောင်းကကျင်းစင်နိုင်တဲ့သိကုသုံးဆောင်မြည်ဝဲရအဲ့ဒါလိုပဲဒီကိုရင်းသေးခြင်းဆိုတဲ့ဆင်းရဲတွေဘာကြောင့်ဖြစ်တော့ခန္ဓာတွေရှိနေလို့ယုံနာခန္ဓာတွေရှိနေတယ်အဲ့ဒီယုံနာခန္ဓာတွေကဘာကြောင့်ဖြစ်နေတော့တဆင်းလိုက်ဖို့ရလိုလာတာဘာကြောင့်ဥပရိခန္ဓာဥပရိဆိုခန္ဓာပဲဒီမှာပေါ်တာဥပရိခန္ဓာဖြစ်ပေါ်တာဘယ်ဟာကြောင့်ပါနည်းဥပရိခန္ဓာဖြစ်ပေါ်တာတဏှာကြောင့်ပဲဆိုရအောင်ဥပရိခန္ဓာဖြစ်ပေါ်တာဘယ်ဟာကြောင့်ပါနိဥပရိခန္ဓာဖြစ်ပေါ်တာဘယ်ဟာကြောင့်ပါနိခန္ဓာတွေဖြစ်တယ်ဆိုတာတဏှာကြောင့်တဘဝကခွန်ကပြောတယ်တနောက်ဆုံးယုံနာနေထုတ်သွားတဲ့အခါမှာဘာမှမဖြစ်ပေါ်ဘူးဆိုလို့ရှိရင်ဒါငြိမ့်လာတယ်သူကဘာမှမဖြစ်ပေါ်တာမဟုတ်ဘူးဖြစ်တာဘာကြောင့်ဖြစ်တော့တဏှာရှိနေလို့ကိုယ်ကိုယ်လေးနဲ့ကိုယ်ဘဝလေးနဲ့ကိုယ်တော့ခင်မင်တွေ့တာမှုကရှိနေလားဘို့အဲဒါမလွတ်ဘူးမလွတ်နိုင်ဘူးကိုယ်ဘဝလေးကိုယ်ခန္ဓာလေးရတာအဲဒါလေးထုတ်ကင်ထားလို့ဖြင့်အဲ့တော့ကြလာတဲ့အာယုန်တွေပေါ်လာတဲ့အာယုန်တွေတခုခုစွဲကြင်လာတာဒီကဏိကကလားကာကာမနဲ့ဒီဒီနဲ့အာယုန်စွဲကြင်လာတာဒီတဏှာရှိနေတဲ့ပုဂ္ဂိုလ်ကစွဲလမ်းမှုရှိတာလားတဏှာရှိတော့စွဲလမ်းပြီးအဲ့ဒီအာယုန်စွဲကြင်လာတော့နောက်ဆုံးဘဝဟောင်းကယုံနာခန္ဓာချုပ်သွားတဲ့ဘဝတဲ့ယုံနာခန္ဓာပေါ်လာတာပဲအဲ့ဒီစွဲလမ်းတဲ့အာယုန်လေးပြန်ပြီးတော့အာယုန်ပြုတ်ပြီးစွဲလမ်းပြီးတော့စိတ်တွေကလေးဖြစ်တာဘာနဲ့တူတယ်ဆိုတော့ကျင်းမိခင်ကကိစ္စတစ်ခုခုစဉ်းစားထားတယ်။အဲ့ကနိုးရင်ဘာလို့ရမလဲ၊ဘယ်သွားရမလဲစသဖြင့်ဘယ်သူနဲ့တွေ့ရမလဲစဉ်းစားတာ။နောက်အဲ့ဒီအဲ့လိုက်တော့အဲ့ဒီရောသွား။အဲ့ဒီရောနေတော့အဲ့ဒီစိတ်တွေမဖြစ်ပါဘူး။အဲ့ဒီရောကနိုးလာတဲ့ခါကျတော့ဟောဘယ်သွားရအောင်မှာပဲ၊ဘာလို့ရအောင်မှာပဲ။ဘယ်သူနဲ့တွေ့ရအောင်မှာလဲစိတ်ကူးလေးပြန်ပေါ်တယ်။ဒါဘာကြောင့်လဲဆိုရင်မိခင်ကဆွဲလမ်းခဲ့လို့အဲ့ဒီဆွဲလမ်းတာလေးကြောင့်ဒါလေးပြန်ပေါ်လာတာ။အဲ့လိုပဲနောက်ဆုံးယုံနာခန္ဓာချုပ်ငြိမ်းတဲ့ဆက်သုရိစိတ်ကတော့အဲ့ဒီမှာဆွဲလမ်းမှုသူကတော့ဒီခုလောလောဆယ်အာယုံဆွဲလမ်းတာမဟုတ်ဘူးသူကတော့သုရိစိတ်ကလေးဖြစ်ပြီးချုပ်သွားတာလေဒါပေမဲ့သုရိစိတ်မဖြစ်ခင်သောသောတိုင်းကကံကံမဲ့ဒီနေ့ခုနကပြောခဲ့တဲ့အာယုံနမိတ်တွေရှိတယ်ကုသိုလ်ဆိုင်တဲ့ကံကမမိတ်ဒီနေ့မိတ်အကုသိုလ်ဆိုင်တဲ့ကံကမမိတ်ဒီနေ့မိတ်အဲ့ဒါလေးဆွဲလမ်းပြီးတော့ဒေသွားတာကိုဒေသွားတော့အဲ
အစွဲမပြေလို့အဲ့ဒီအာယုံလေးပြန်ပြီးအာယုံပြည့်စုံတယ်ဖြစ်တယ်တဲ့ဒါပြိစေစိတ်ခေါ်တယ်နောက်တစ်ခုကဓမီဥပမာအချင်းဆိုတာအိယာတွေကဉာဏ်မဲ့ပြီးတော့ရုံးနဲ့လှနိုးလာတယ်ရှိတယ်ကြောက်စရာအာယုံလေးကြောက်စရာအာယုံလေးတွေ့ပြီးတော့လှနိုးလာတယ်အိမဲထဲကတွေ့လာတဲ့အာယုံပဲနိုးလာတော့လည်းဒီအာယုံကမပြောက်သေးဘူးစိတ်ထဲမှာတကယ်ရှိနေတယ်လို့ဟုတ်နေတယ်လို့ထင်တတ်တယ်အဲမိဘများမွေတော့ဘာလို့ရောက်နေလဲထင်လို့ရှိရင်မြင်လှုပ်တော့မလို့ဝင်မှုအဲ့ဒီမှာအဲဒီလိုစိတ်တွေဆွဲလာနေရှင်းနေအဲ့ဒါဒီမဲ့တဲကနေဆွဲလာလို့နိုးစီတယ်အောင်လို့အဲ့ဒီဆွဲမပြေပဲနဲ့ရှင်းတာအဲ့ဒါလိုပဲဇေဂာနိကကာလကာကမနမကိတိနမဆွဲလာလာတာကနောက်ဆုံးသူ ड़ी စိတ်ချုပ်သွားတဲ့နောက်လဲဆွဲရမပြေတော့အဲ့ဒီအာရုံနမိတ်ဆွဲပြီးတော့စိတ်တည်ကလေးဖြစ်တယ်တဲ့ပြည့်စုံစိတ်ဖြစ်အဲ့ဒါပြည့်စုံစိတ်ဖြစ်တာဘာကြောင့်ဖြစ်တုံးဆိုတဏှာရှိလို့ခင်မင်းတွေ့တာပါရမှုတနာရှိမိမိခန္ဓာကိုယ်မိမိညာရလာတဲ့အာယုန်နမိတ်တွေအဲ့ဒီမှာခင်မင်းတွေ့တာပါရမှုသဆွဲမှုတွေမကင်းသေးတဲ့ကာလပါလုံးအဲ့ဒီလိုပဲဆွဲပြီးတော့ဘဝတည်တည်ဖြစ်ရတယ်တဲ့ဒါကြောင့်ဥပ္ပိခန္ဓာဖြစ်ပေါ်တာတဏှာကြောင့်ပဲဒါကြောင့်တဏှာကိုသမှုရိယသစ္စာလို့ခေါ်တာဘဝတည်တည်ဖြစ်ရတယ်ဒီတဏှာကြောင့်ဖြစ်နေတာကာမတဏှာဘဝတဏှာဝိဘဝတဏှာသုံးမျိုးရှိကာမတဏှာကကာမမှုအာယုန်တွေလူညင်းနှက်တဲ့ပြီးတော့နေတဲ့တဏှာဘဝတဏှာကမိမိဘဝအများတည်နေတဲ့အနေနဲ့မိမိကိုယ်အများတည်ရှိနေတဲ့အနေနဲ့ဘဝဒီဘပြောင်းလဲပြီးတည်ရှိနေတဲ့အနေနဲ့ဆွဲလာပြီးတော့ဖြစ်တဲ့တဏှာဝိဘဝတဏှာဆိုသေပြီးပြီးရောဆိုတဲ့အဲဒီတော့ဆွဲလာပြီးတော့ဖြစ်တဲ့တဏှာအဲဒီတဏှာ၃ပါးအဲဒီတဏှာ၃ပါးသမှုရိယသစ္စာပဲလို့သတုသစ္စာဒေသနာတွေမှာဟောထားပါတယ်ဓမ္မစကြာ၃လည်းဒီတိုင်းမှာဟောတာပဲအဲ့ဒီကခေါ်တဲ့သမှုရိယသစ္စာတဏှာနဲ့ဒီတဏှာအတူတူပဲဥပ္ပရိခန္ဓာဖြစ်ပေါ်တာတဏှာကြောင့်ပဲဒီတဏှာကြောင့်မိမိကိုယ်ခန္ဓာခင်မင်တွဲလာနေတဲ့ကာလပတ်လုံးဒါကြောင့်မရှိနေတဲ့ကာလပတ်လုံးတဘောကတည်းတဘောဆွဲလန်းပြီးတော့ခန္ဓာတွေဖြစ်တယ်ဒါကြောင့်ဥပ္ပရိခန္ဓာဖြစ်ပေါ်တာတဏှာကြောင့်ပဲတဏှာကြောင့်ဒီဥပ္ပရိခန္ဓာအသိစိတ်ဖြစ်နေတာတဘောပြီးတဘောတဘောပြီးတဘောဒါလို့ဖြစ်နေတာမြတ်စွာဘုရားတရားဖြစ်တာကအနေကဇာတိသံသာရတဏ္ဍဝိနအာနိကိတံသဟာကာရံဂဝေတံတောဒုက္ခဇာတိကုဏဗုဏံသဟာကာရဒိဋ္ထောတိကုဏဗျာနာဂာတိအဲဒါမြတ်စွာဘုရားဆင်းရဲတော်မူကအနေကဇာတိသံသာရတဏ္ဍဝိနအာနိကိတံသဟာကာရံဂဝေတံတောဒုက္ခဇာတိကုဏဗုဏံဗုဏဗုဏံဖမံထထဇာတိဘဝတည်ဖြစ်ရခြင်းသည်ဒုက္ခဆင်းရဲလသဣဒ္ဓသမာထို့ကြောင့်ဘဝတည်ဖြစ်နေရတယ်ဆိုတာဆင်းရဲတာပဲတဘဝတည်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 ဘဝတရားလည်းမဟုတ်ထောင်လည်းမဟုတ်တသောင်းလည်းမဟုတ်တသိန်းလည်းမဟုတ်တသန်းလည်းမဟုတ်တဂရေလည်းမဟုတ်ဂရေတရားတစ်ထောင်တသန်းဒါလောက်လည်းမဟုတ်ဘူးမြင်မတွက်နိုင်အောင်ဘဝတည်ထက်ကထက်ကဖြစ်ရတယ်အဲ့ဒီတော့ဖြစ်နေတာဆင်းရဲပဲသာသဇာတိထောဇာတိပင်နိခာငါရေခန္ဓာအင်္ဂိုပြုရင်စိဉ္နာသောဒနာရလက်သမောင်းအရိချင်းမတွေ့မြင်ရသည်ပြာနာဝနိဝရတိဆုံးနေခြင်းရတဉ္ဉံမရှိသေးအဲဒီဘဝသည်ဖြစ်ရတယ်မကောင်းမကောင်းဝင်မယ်လို့ဒီဘဝသည်ဖြစ်ရခြင်းဟာလေသူ့ကိုပြုရင်နဲ့ခန္ဓာအင်္ဂိုဆောက်တဲ့လက်သမောင်းအင်းဆောက်တဲ့လက်သမောင်းခန္ဓာအင်းဆောက်တည်တဲ့လက်သမောင်းဒနာရှိရဲ့ခန္ဓာတွေကိုတွေ့တာပါရပြီးတော့နေတယ်တဏှာလေးရှိအဲ့ဒီတဏှာလေးအဲ့ဒီတဏှာမတွေ့သေးမချင်းဒီတဏှာတွေ့မှပဲနိုင်မှာပေါ့မတွေ့လို့မပဲနိုင်သေးမချင်းဘဝတည်ဖြစ်ခြင်းကလည်းမရမနာဘူးတဘဝပြီးတဘဝဖြစ်နေတာပဲသတ္တမထို့ကြောက်ခာကာရံသတ္တမထို့ကြောက်နေကသတိသံသာရံသနာဝိနအနိစ္စံခါကရံကဝေတံဒရသမာထို့ကြောင့်ခါကရံသနာယောက်ကြလက်သမာခါကရံခန္ဓာအင်္ဂောပြုရင်စီးရင်တသောနာပြလက်သမာကဝေတံကဝေတံတော့ရှားမိတော့ငါသည်အနိစ္စံခါကရံနေကသတိသံသာရံသနာဝိနအနိစ္စံတံထို
တဏ္ဏကိုအာနိသနာအဝိအာနိဗ္ဗနာတံတို့တဏ္ဏညောင်ပြီးတော့တရားအာနိဗ္ဗနာအဝိနာတို့မရလေသည်ဖြစ်၏တံတို့တဏ္ဏကိုမြင်နိုင်သောညာမျက်စိကိုအာအာနိဗ္ဗနာအဝိရံတို့မရလေသည်ဖြစ်၍နေကသာတိသနာရံသဗ္ဗမကမြားလာစွာသောဘဝသည်ဖြစ်ချင်းစီသောသံဃာကိုသန္တာဝိတံတဘဝမှာတဘဝတပြောင်းပြောင်းတပြန်ပြန်ပြီးသွားခြင်းလေခဲ့ရလှလေပြီအဲဘဝတိဖြစ်ရတာမကောင်းဘူးဒီဘဝတိကလည်းဘဝတိခန္ဓာတွေကိုစီရင်တဲ့တဏှာကိုမတွေ့လို့သူ့မပယ်နိုင်လို့ရှိရင်ဘဝတိတစ်ခါတစ်ခါဖြစ်နေရမှာပဲဒါကြောင့်ဘဝတိခန္ဓာတွေကိုတည်တောင်ပြုတ်လို့ပြီးတော့နေတဲ့လက်သမားပေါ့ခန္ဓာအိမ်ဒီဆောက်တဲ့လက်သမားတဏှာကိုကြားတယ်ကြားနေပေမဲ့တော့သူ့ကိုမတွေ့သေးလို့မပယ်နိုင်သေးဘူးအဲဒါဘယ်တော့ကြာသွားတော့ဆိုနေကဇာတိသမားတော့ဘဝများစွာပဲတဲ့ဇာတိများစွာတရားတစ်ထောင်တစ်ထောင်တစ်သိန်းတစ်သန်းမကပါဘူးအဲဒီပင်ကလာမြတ်စွာဘုရားလက်ထက်ကနေပြီးတော့ကဘာပေါင်းမဲ့၄သိန်းချင်းနဲ့ကဘာတဲ့သိဘဝတွေဆိုပြောစရာမလိုဘူးကဘာတောင်မရွတ်နိုင်လို့အသိဉာဏ်ကြီး၄ခုဆိုတဲ့တသိဉာဏ်တသိဉာဏ်မရွတ်နိုင်တာ၄ခုအဲဒီရှိကတော့အများကြီးပေါ့လေဟဲ့လားဘုရားအဖြစ်ရောက်အောင်လို့ဇာတိခန္ဓာရင်အသိကိုဒီတော်ဖန်ဆင်းတဲ့တဏှာကိုပယ်နိုင်အောင်လို့ရှားလာတာလေးသိချင်းကဘာတွေလဲကြာခဲ့ပြီနေကဇာတိသန္တရာများစွာတော့အဖြစ်ပေါင်းများစွာရှိတော့သန္တရာကာလပါလုံးသန္တာဝိသံသန္တရိရှင်သည်ရှင်လီပြေးသွားကြရလာလေကြီးကြည့်တော့ရတာများပြီဘဝပေါင်းများစွာသိခဲ့ပြီခါကာရကဒိဋ္ထောတိပုဏ္ဏကိဟနာကာတိခါကာရကခန္ဓာအိမ်ကိုပြီးတွင်၍စီရင်ဆောက်လုပ်တတ်သောဒနာယောက်ကြဥလက်သမံဣဒဏိလေကုခာကာလ၌တွင်သင်ကိုဒိဋ္ထောငါမြင်အာတိယတိဖြစ်သည်သာသာပြာခန္ဓာအိမ်ဆောက်လုပ်တဲ့ဒနာယောက်ကြလက်သမံတဲ့သင်ကတွေ့ပြီမင်းတွေ့ပြီငါခန္ဓာလေးဘာလို့ဖြစ်နေပါလဲအောင်မင်းဒီမင်းကတဏှာပါရမှုလေးရှိနေလို့ခုမှမင်းတွေ့သွားပြီအဲတွေ့ဆိုတာပယ်ပြီးပြီလို့ဆိုလိုပါသေးတွေ့ရုံမဟုတ်ဘူးတွေ့တော့ပယ်ရတာဘာလို့လဲယောဂအကြောင်းအပြစ်ကိုတွေ့တဲ့အခါဆင်းတဲ့ကုလည်းကြောက်သွားတယ်လို့ပဲတွေ့ပြီတဲ့ခုနကညာနာဂာတိတသမာသကြောင့်တွန်းနေခုနတပါကေဟာငါဤခန္ဓာအိမ်ကိုနာဂာတိမဆောက်ရမဆောက်မဆောက်လို့ရလကံဆောက်လို့ရလိမ့်မည်မဟုတ်တော့ရေအဲငါ့ဤခန္ဓာအိမ်နေမင်းနောက်တစ်ခါမဆောက်ရတော့ဘူးပြင်မင်းတွေ့သွားပြီဟိုလောကမှာလည်းဒီလိုဝါးရရှိတာပေါ့လေဥပမာပေးရလို့ရှိရင်သူရညီွယ်ထမ်းမှာဒီစုံတယောက်ကနေပြီးတိတ်တိတ်ဆောက်လို့ရှိရင်အဲအဆောင်ချက်တရားမသိရင်တော့သူအိမ်ဆောက်တာပြီးသွားမှာအဲပြီးလို့ရှိရင်တော့မဆောက်ရဘူးအဲ့ဒါလိုပဲခန္ဓာကိုယ်ကြီးတွင်းနေတဲ့တဏှာတဲ့သူ့ကိုမတွေ့သေးလို့ရှားနေတာလေးသိင်ချင်းနဲ့ကဘာတဲ့သိင်ဘွားပေါင်းများစွာကျင်နေကြရပြီအခုတွေ့ပြီတွေ့လို့မင်းခန္ဓာကြီးမဆောက်ရတော့ဘူးဆိုတာဒီသမှုရသေးတာဒီတဏှာပြောတာပဲဥပ္ပရိခန္ဓာဖြစ်ဘောရတဏှာကြောင့်မေးဒီတဏှာကြောင့်ဒီဥပ္ပရိခန္ဓာကြီးဘွားနေလို့ရှိရတယ်တဏှာခင်မင်းတွေ့တာနေလို့ဒီကနေ့ခါကလာရတဲ့အာရုံလေးဆွဲလန်းထုတ်တယ်ပြီးတော့ယနေ့တဲ့ပုဂ္ဂိုလ်များရရဆွဲတယ်လို့ပဲယနေ့တဲ့ပုဂ္ဂိုလ်ဘာဖြစ်ဖြစ်ပဲတွေ့ရဆွဲတာပဲသူ့ပြင်လည်းဆွဲတာပဲဘာဖြစ်ဖြစ်လဲအဲယနေ့တို့လာခဲ့တဲ့ပုဂ္ဂိုလ်တွေအတင်းဖွေဖက်ပြီးဆွဲတာပဲသူစားအဲဒါလိုပဲတဏှာကဒီကနေ့ဆွဲလန်းစရာမရှိတော့ဒီရလာတဲ့ခံခံတော့ယနေ့နေ့အာရုံလေးဆွဲကြိုင်ပြီးတော့သိစီသွားတော့ဘဝတည်တည်ခန္ဓာတွေဖြစ်ပေါ်လာတာကိုဒါကြောင့်ဥပရိခန္ဓာဖြစ်ပေါ်တာတဏှာကြောင့်ပဲသောသောတိနဲ့ဥပ္ပရိကိုလည်းပြီးဒီဥပ္ပရိရှိကြောင်းကိုလည်းပြီးပြီအဲဥပ္ပရိဆိုတာခန္ဓာ၅ပါးခန္ဓာ၅ပါးပြီးဉာဏ်တန်းကြတဲ့ဓဝါ၆ပါးဖြစ်ပေါ်နေတဲ့တရားတွေပဲအဲဒါလည်းပြီးပြီအဲဒီတရားတွေဖြစ်ကြောင်းတဏှာကြောင်းဆိုတာလည်းပြီးပြီဥပ္ပရိ၆ရာဥပ္ပရိ၆ရာဥပ္ပရိ၆ပါးဆိုတာဥပ္ပရိမဖြစ်ပေါ်ဘဲနဲ့၆သွားတာတဏှာမရှိရင်ဥပ္ပရိမချုပ်ဥပ္ပရိမဖြစ်တော့ဒနာရှိလို့လားဖြစ်နေဒနာမရှိရင်မဖြစ်ဘူးဆိုတော့ပူရိထုတ်ရနိဗ္ဗာန်ကိုလည်းသိပြီရှင်ချူရတော့ယောက်ျောင်းချင်းလန်းကုန်ကိုလည်းသိပြီအဲ့ဒီလိုချုပ်သွားပါဘာလို့ရမလဲဆိုတော့ကျင်အရိယာမဲ့ပွားရမယ်အရိယာမဲ့ကစပွားလို့တော့ဖြစ်ဝိပဿနာမဲ့ကစပွားရ
ဉာဏ်ကြတဲ့တဝါ၆ပါးပေါ်တဲ့ယုံနာနဲ့အနိစ္စဒုက္ခအနတ္တပိုင်းမဲ့ဆရာပိုင်းမဲ့နည်းနည်းသိအောင်ယူရမှားရည်တဲ့နောက်နာကြတော့ဒါရဲ့ပါပါလိမ့်မယ်ဒီအခြေခံနဲ့ရှိနေပြီသိရတဲ့အတိုင်းလျော်စွာလဲခြင်းနဲ့ဥပဒိချုပ်ခြင်းရာစေလုံးစုံကုန်ရာအမှန်ချင်းသူဖြစ်လေတော့ဒီတိုင်းတစ်ခေါက်ဆိုပြီးတော့ဒီကုံမာရီပြာသိရတဲ့ထိုသောသိလင်ပူရိကိုလည်းသိသည်ပူရိစေချောင်းကိုလည်းသိသည်ပူရိချုပ်ရာကိုလည်းသိသည်ရှင်ချုပ်ရာသောယောက်ျောင်းရှင်လမ်းကောင်းကိုလည်းသိသည်သိသည့်အတိုင်းရောစွာလည်းကျင့်လင်ပူရိချုပ်ခြင်းဟံအလုံးစုံကုန်ရန်မှန်ကျင့်သူဖြစ်လေတော့သည်ဆရာကသစ္စာ၄ပါးတွင်လှည့်ပြီးတော့မြတ်စွာဘုရားဟောတာလေရှင်နာအပိုက်က၄ပိုက်ကဝိဉ္ဇဉ်သိခြင်းကိုလည်းသိပြီဆိုဒုက္ခသစ္စာသိတယ်ပြောတာဉာဏ်ဉာဏ်ကိုလည်းသိသမှုရသစ္စာသိတယ်ပြောတာဉာဏ်ချုပ်ရကိုလည်းသိပြီဒါဉာဏ်သစ္စာသိပုံပြောတာဉာဏ်ချုပ်ရဆိုရောက်ကြောင်းကျင်လန်းကောင်းကိုလည်းသိပြီမေဃသစ္စာပြောတာအဲ့ဒီပြည့်တဲ့အတိုင်းဖြစ်နေဆိုတာဒီမက္ကစ္စတရားတွေပေါ်မြအောင်ပြည့်စုံအောင်လို့အားထုတ်ရအရိယာမဖြစ်အောင်အားထုတ်ရတာအရိယာမကစအားထုတ်လို့တော့မဖြစ်ဘူးဝိပဿနာကလည်းစအားထုတ်ရနောက်ခုနှစ်နံပါတ်ကလည်းအတိတ်အဥ္ဒိကိုလည်းသိပြီဆိုတာဒုက္ခသစ္စာကိုသိတာပြောတယ်ဥ္ဒိဖြစ်ကြောင်းကိုလည်းသိပြီသမုဒယသစ္စာသိတာကိုပြောတယ်ဥ္ဒိချုပ်ရကိုလည်းသိပြီရောဂသစ္စာကိုသိတာပြောတယ်ဉာဏ်ချုပ်ရတော့ယောက်ျောင်းကျင်လန်းကောင်းကိုလည်းသိပြီဒါမက္ကသစ္စာကိုသိတာကိုပြောတယ်ဒီဒီအတိုင်းလျောစွာလဲကျင့်လဲဥရိချုပ်ခြင်းရာဆင်းလုံးစုံကုန်ရာအမှန်ကျင့်သူဖြစ်လေတော့ဒီအဲ့ဒါအရိယာမဲ့ပွားဖို့ပဲဒါမဲ့အရိယာမဲ့ကစပွားလို့တော့ဖြစ်ဝိပဿနာစပြီးပွားရသည်တဲ့ဒါကြောင့်မြင်နိုင်ကြတယ်သွား၆ပါးကဖြစ်တိုင်းဖြစ်တိုင်းနေခုအနိစ္စဒုက္ခအနတ္တထင်အောင်လို့ကျုပ်ပြီးသိနေတဲ့ဥစ္စာဒါဒီဒီအတိုင်းလျောစွာကျင့်တာတဲ့လျောစွာကျင့်တာလျောစွာကျင့်တာအဲ့လိုကျင့်နေတဲ့အတွက်ဥပ္ပရိထုတ်ခြင်းမို့ရခန္ဓာ၅ပါးရထုတ်ခြင်းမို့ရခန္ဓာ၅ပါးကင်းရင်ဆင်းရဲလုံးစုံကုန်တာပဲဆင်းရဲလုံးစုံကုန်မို့ရခြေတုံးကဇာမရဏကင်းရင်လည်းဆင်းရဲလုံးစုံကုန်တာပဲအတူတူပဲဥပ္ပရိထုတ်ခြင်းရဆင်းရဲလုံးစုံကုန်ရအမှန်ကျင့်နေတာပဲတဲ့ဒါကြောင့်အခုရှုမှတ်ပြီးနေတဲ့ပုဂ္ဂိုလ်တွေကတို့မြတ်စွာဘုရားဟောထားတဲ့ဒီသုတ်ထက်ပါတဲ့အတိုင်းဒီရင်သုတ်တွေလည်းဒီလိုကြီးတဲ့ပါပဲအတူတူပါပဲအဲဒီအကျဉ်းလမ်းမှန်နေကျင့်နေရတာပဲလို့အာရုံပြုပြီးတော့ဝမ်းမြောက်ဝမ်းသာနဲ့ကျူစာအထုသွားကြဖို့ပါပဲအဲနောက်တော့တဏ္ဏတဏ္ဏချင်းအောင်ကြည့်ရမယ်တဏ္ဏကဘယ်မှာဖြစ်နေတာတုန်းသာလာကြမှာကိုအဲဘယ်ရာမှာသူတဏ္ဏတွေ့တာတွေ့တာဖြစ်တယ်နိငါကြည့်ရတယ်ရှင်နေတဲ့ဘယ်တရားဘယ်ကြီးတွေဖြစ်လို့ဒီပြီးရယုတ်သာတရယုတ်ခေါ်တယ်ရှင်နေတဲ့ဘာဖြစ်တယ်ပြီးရယုတ်သာတရဆိုတာဘာလဲဆိုဖြစ်ဖွယ်ဖြစ်တာရဘယ်ထုံးနေတဲ့ဘယ်ဟာပါနိဆိုတော့သက်ခုံလောကေပြိယရူပံတာရရူပံစသည်ဖြင့်အရင်မှာဟောထားတယ်6ခုသတိပဋ္ဌာန်သုံးမှာတော့အဲဒီ6ခု6ခုရေဆယ်ကြိမ်တော့ဟောထားပါတယ်60ဟောထားတယ်အများကြီးပဲကြည့်ရဲအခုသင်မှာတော့6ခုပဲတခုတည်းအချင်းချင်းဟောထားပါတယ်ဒါမျက်စိနာနာကိုလျာစိတ်ပါ6ပါးဒီသစ္စာတိကယနာ6ပါးလို့ခေါ်တယ်သွား6ပါးအဲ့ဒီတရားတွေတဲ့ဒါဖြစ်ပေါ်တာရပါတယ်ပဲတဲ့ဒါနောက်တစ်ခါကျမှပြောရမယ်အခုအချင်းကုန်းနေရင်ပြောနိုင်တော့အဲ့ဒါအချင်းအကျယ်ဆိုလို့ရှိရင်မြင်ရကြရစသည်မှာပေါ်လာ6မျိုးဒီကိုမြင်နိုင်ကြတဲ့ရှုမှတ်ရတဲ့တရားတွေပဲအဲ့6မျိုး6မျိုးကတစ်မျိုးတစ်မျိုးကိုပဋိဌာနတုံးမှာ10ခုတောင်ခွဲကြထားတယ်60ကြည့်ရတာအဲပြီးရုပ်သာတရုပ်ခေါ်သောချက်ပဲသာယဝေသဘောကိုအနိစ္စဒုက္ခအနတ္တကိုမြင်လင်းယောဂါဟုတောက်ွယ်ပေးဟုမြင်လင်းတဏှာကိုပယ်ပြီးတဏှာကင်းပြီးတဏှာကင်းလည်းဥပ္ပိခန္ဓာလည်းကင်းလေတော့ဒီသင်္ခါကသိငင်းလေတော့အဲ့ဒီဘက်ကလူရင်းမယ်အဲ့ဒီဘက်ကသတိမရောက်သေးဘူးဒါပေမဲ့စာရင်ပါတော့သဘောတော့ပေါက်ဖို့ရပြီပါဉာဏ်နဲ့ကြတဲ့တဝါ၆ပါးကနှစ်သက်သာယဝေလို့အရိပုဂ္ဂိုလ်နေရာနဲ့သင်ရတဲ့သဘောတရားတွေကိုရှုမှပြီးတော့ဒီလိုပြတာလည်းအနိစ္စပဲအဖြစ်ဖြစ်ခြင်းနဲ့ဆင်းရဲပဲသူတဘောတိုင်းသူဖြစ်ပြနေတဲ့အနတ္တသဘောတရားပဲလို့မြင်လို့ရှိရင်တဲ့အနိစ္စဒုက္ခအနတ္တဒီသုံးခုကလိုရင်းပါပဲအဲဒီသုံးမှာရောဂါတို့ဘယတို့ဆိုတာနှစ်ခုလည်းပဲထပ်ပြီးတော့ဟောတာဒါကြောင့်ယောဂါဟုရောက်ခွယ်ပေးဖို့မြင်လင်းအဲတရားဝင်တဲ့ယောဂါနဲ့တူတဲ့ရောက်เสียကောင်းတဲ့ဘေးကြီးပဲအဲလိုမြင်လို့ရှိရင်တဲ့
ဒီစားရကနာတာမြင်အဲ့ဒီတိုင်းမြင်တော့တာပါပဲအတူတူပါပဲဒီမှာလေးနဲ့အောင်လို့ထပ်ပြီးတော့ဟောတာအဲ့ဒီတော့မြင်လို့ရှိရင်မြင်တဏပဲလားမြင်တိုင်းမြင်တိုင်းတဏမဖြစ်ဘူးဟောကောင်းတယ်ထင်နေလို့ตายရတာပဲမကောင်းမှုထင်ဘယ်သူตายရမလဲနေတဲ့ဆရာตายရကြတယ်လို့နှိမ့်တယ်တာမနှိမ့်ပြန်ရင်ရွံစရာကောင်းတယ်ဆိုဘယ်သူမှမနှိမ့်တယ်ဘူးအဲ့ဒါနေစားရကနာတာထင်နေလို့ရှိရင်တဏမဖြစ်ဘူးလေတဏကိုပယ်တာကြီးပဲတဏကင်းတယ်တဏကင်းလို့ရှိရင်ဥရိခန္ဓာလည်းကင်းတော့တာပဲဘဝတဲ့ခန္ဓာရင်ဖြစ်တော့ဘူးဘဝတဲ့ခန္ဓာမဖြစ်ရင်ဆင်းရဲခတ်တဲ့ငြိမ့်ပြီအဲဒါနောက်တစ်ချိန်ကျမှနောက်တစ်ခုလာပြီးဖြစ်မလားသိညာနဲ့ဖြစ်မလားမပြောတော့ဘူးအဲဒီမှာနောက်တစ်ချိန်ကျမှဆက်ပြီးတော့ဟောရအောင်အနည်းတော့ဒီချိန်မရအောင်မှနောက်ကပရိစ္ဆသမုပ္ပါအကြောင်းကျိုးဆက်ဆက်ဖြစ်ပုံနေတဲ့ပိဿုပ္ပါအကျိုး၅ခုတည်းကဝေဒနာကနေပြီးဝေဒနာဖြစ်เสียတဏှာမဖြစ်အောင်ရှုပုံနဲ့အဲ့ဒါကြီးပြောဝရကလူရင်းမယ်ဒါတော့နောက်ပိုင်းကျမှပြောမယ်ဒီနေ့မကုန်သေးဘူးဒီနေ့တရားရထောင်မှာကဲညဝေပြီတရားသိရမယ်ဒီနေ့ခုနိုင်ကျွန်ုပ်တို့ပြုစုပွားများအားထုတ်သောဒါနာကုသိုလ်သီလကုသိုလ်ဘာဝနာကုသိုလ်ဝိညာဝိသကုသိုလ်တရားဟောရသောကုသိုလ်နာရတော်ကုသိုလ်အသတိတော်ဒီကောင်းမှုပေါင်း၏အဖို့ဘာကကိုအမိဖတော်ဟာညပေးဝေပါကုန်၏သွေမျိုးတော်ဟာညပေးဝေပါကုန်၏ကြည်ရနိုင်ရောက်ကြည့်နေတော်လူပရိသတ်နတ်ပရိသတ်ပေါင်းဟာညပေးဝေပါကုန်၏အလုံးစုံသောသတ္တဝါပေါင်းတို့အားညပေးဝေပါကုန်၏အလုံးစုံသောသတ္တဝါပေါင်းတို့သည်ညရာကြ၏ကိုသိမ့်နှပြ